เสียงกรุณาเสียงตามเจ้ากรุณาพิเศษจริงเลยลงท้ายในกรุณาเบาหนึ่งปวายกรุณาไม่พิเศษในเสกตัวที่ได้ไม่ดีกรุณาไม่พิเศษในรอดามพิเศษตู้เนียมรอดามกรุณาไม่พิเศษเสียงเย็นดาวดอดาลูกคอยเสียงเย็นดาวมาคอยดอดากับเสียงเย็นดาวเนี่ยมาเลยเสียงสูรานเนี่ยมาเลยดอดาเนี่ยเสียงใจจารานเนี่ยมาเลยอะไรเนี่ยโปรแกรมสูเย็นดาวเนี่ยมาเลยเสียงพิสิมุกุเลยไหมดอดาลูกคอยดอดาลิยานတော်တာညာလုပ်ငန်းခွင်တွေမှာစိတ်ဖြစ်စီမှုတွေနဲ့ဝန်ထမ်းတွေရောအလုပ်ရှင်ရောစိတ်ဖြစ်စီမှုတွေအဲ့ဒီဟာကိုအရိယာသူတော်မြတ်တွေကြည့်ရင်အရိယာသူတော်မြတ်တွေဘုံဘုံတို့ကြည့်ကရုဏာဖြစ်ဘုံဘုံတို့ကနည်းနည်းလေးကားကြပြီဆိုရင်စိတ်ကစိတ်တွေဖြစ်စီပြီးတော့ဟိုတွေးမြတ်ဒီတွေးမြတ်ကိုယ်ကိုလည်းအဖြစ်တင်ခြင်းသူတို့များလည်းအဖြစ်တင်အဲ့ဒါမျိုးတွေဖြစ်တယ်အဲ့ဒီလိုဖြစ်ရင်ဒီမှာပန်ကောက်ကိုထိုင်းစကားနဲ့ဂုံထဲလို့ခေါ်တယ်ဂုံထဲအဲ့ဒါနတ်ကြီးလို့ခေါ်တယ်ထဲကနတ်ဂုံကမြို့တော်နတ်ကြီးမြို့တော်လို့ခေါ်တယ်မြန်မာပြည်နေပြီးတော့နတ်ကြီးမြို့တော်ရောက်နေတဲ့ပုဂ္ဂိုလ်အဲ့လိုမဟုတ်ပဲနဲ့အဲ့လိုမခံစားပဲနဲ့အလုံးမှလည်းပဲညီးတယ်အိမ်ကြောင်တော့လည်းပဲညီးတယ်ဆိုနတ်ပြည်အောင်နေတာမိတ်တနာတဲ့စိတ်မွေးနေတဲ့ခါမှာကိုယ့်ကိုယ်တနာတဲ့စိတ်မွေးတယ်ပေါ့နောက်ကပြောင်းသွားတယ်တရားနာပြီးတယ်အခုဘုံဘုံလှုပ်တဲ့လက်လေးကိုလိုက်ပြီးတော့လှုပ်ကြည့်လက်ကိုဒီလိုလှုပ်နော်ဒီလိုဒါအုံနောက်ရဲ့ပုံစံပြန်လို့ဒါဘုံဘုံလှုပ်ပြဒီဘုံဘုံရဲ့ပညာဘုံဘုံရဲ့အသိဉာဏ်မဟုတ်ပါဘူး Harvard တဲ့သူကဗမောက္ခဒေါက်တာဒန်နီယယ်ဆီဂါဆိုတဲ့ဟိုဆေးချောင်းကဗမောက္ခကျတယ်လက်မကိုဒီလိုချိုးလိုက်အမချိုးလေပြည်ရင်ဂျန်နယ်လက်လေးချောင်းကိုချိုးပြီးတော့သူ့ပုံမှာအုပ်ထားတာကအုံနောက်ရဲ့ပုံစံအုံနောက်ပုံစံအုံနောက်ပုံစံပြန်ပြီးတော့ရှင်းပြမယ်လက်မကိုဒီလိုချိုးလိုက်တဲ့အခါမှာတာကအနောက်ပိုင်းအုံနောက်ပိုင်း limbic area လို့ခေါ်တယ်ဒီအသိပ္ပံစကားနဲ့ဆိုတော့ amygdala လို့ခေါ်တယ်အုံနောက်ဟောင်းဒီအုံနောက်ကတိစ္ဆန်လည်းရှိတယ်လူလည်းရှိတယ်။ကြောက်တယ်ဆိုရင်ဒီအုံနောက်အလုပ်လုပ်တယ်။သူကအန်ဒရယ်ကိုပဲအမြဲတမ်းကြည့်တယ်။ဘယ်သူကငါအန်ဒရယ်လုံးမတော့ဘယ်လိုမျိုးလုံးရင်ဘယ်လိုဆုံးရှုံးတတ်တယ်။အန်ဒရယ်ကြောင့်သူကတွေးတယ်အန်ဒရယ်ကြောင့်အန်ဒရယ်ကြောင့်ပဲတွေးတယ်။အန်ဒရယ်ကြောင့်တွေးတယ်ကြောက်စိတ်ကိုလည်းခံရတာပြောတယ်ပြောတယ်ဟောမှာကြောင်းစိတ်ကိုလည်းပဲအဘိဓမ္မာမှာဘောဓာလို့ခေါ်တယ်ကြောင်းစိတ်ကိုဘာလို့ခေါ်တော့ဘောဓာဘောဓာလောဘဒေါသမောဟသုံးမှုထဲမှာကြောင်းစိတ်ကပဲဟဲ့ပါဘောဓာဒါကြောင့်ဒီအုံနောက်အဟောင်းအမိဒလာလွတ်လွတ်တယ်ဆိုရင်တဲ့စိတ်စတဲ့တိတ်ထဲမှာဘယ်စိတ်အဖြစ်များဒေါသမှုစိတ်အဖြစ်များဒေါသမှုစိတ်ဒေါသအခြေခံတဲ့စိတ်မူဆိုရကမူလအခြေခံဒေါသမူလစိတ်ဒေါသအခြေခံတဲ့စိတ်အဲ့ဒီစိတ်ကိုပဲဟိုခေါ်လို့လွယ်အောင်ဒေါသမှုစိတ်တော့ကနလာလေးကြောက်ပါဒေါသမှုစိတ်ဒုတိယစိတ်အေးချမ်းတဲ့အခါဘေးရလူတွေကိုလည်းပဲသူကနောက်ရှက်လို့မမြင်ဘူးအန်ဒရယ်လို့မမြင်ဘူးအန်ဒရယ်လို့မြင်မဲ့စာလူသားလို့မြင်
လူသားချင်းလူသားလို့မြင်လူသားလို့မြင်ပြီးတော့မလူသားတွေပဲရှားရတယ်၊ခွေရတယ်၊စားဖို့၊တောင်းဖို့၊နေဖို့ထိုင်ဖို့အဲ့ဒီလိုတခြားလူတွေရဲ့လိုအပ်ချက်သူကောင်းတယ်မှာသူစဉ်းစားပေးတယ်အဲ့ဒီအချိန်မှာတော့ဒီရှေ့ကအလုပ်လုပ်တယ်တရားနာပေးတယ်အမိဒီရှေ့အားကြတော့ဟစ်ပိုကမ်ပတ်စ်လို့ခေါ်ဒီရှေ့အေရီးယားနောက်ကတော့မြင်ရချင်မှမြင်ရလိမ့်မယ်ဒီစာအုပ်ကတေထထဘုံနာအုပ်တေရဏမေနာဘုံနာဒါသိပ္ပံပညာရှင်တွေတရားထိုင်ပြီးတော့ဘုံနာဘိုင်းဆိုင်အောင်လည်းလေ့လာပြီးတော့ရည်ထားတဲ့စာအုပ်က Kings or James Kingsland James Kingsland England ကတေထမြင်ရှင်တရားရည်ထားသိပ္ပံမဂ္ဂဇင်း The New Science ဆိုတဲ့magazine ပါ magazine ရှင်းနေကြည့်လား new scientist ဆိုတဲ့ magazine အဲ့ဒီ magazine ရဲ့ editor ဖြစ်25နှစ်တောင်ယူခဲ့တဲ့သိပ္ပံပညာရှင်သူကိုယ်တိုင်တရားနဲ့ဒီစာကိုရေးတာစာမျက်နှာတရားနဲ့95မှာတော့အနာမနေတဲ့အနာနေတဲ့ဟိုဝေဒတရားတော့ဩနာပုံလေးညင်ရဩနာပုံစံလေးတရဏမင်းသားကစိတ်ညစ်စရာတွေတွေ့ဒါမင်းသူစိတ်ညစ်သူရဲ့ driver နဲ့လှဲ့နေတဲ့အခါမှာလူနာရဲ့လူအိုးရဲ့လူသေးရဲ့ယဟန်ရဲ့လေးမျိုးနမိတ်လေးမျိုးတွေ့နမိတ်ဆိုတာကသူကဟိုထိုးထွက်မဲ့နမိတ်ကိုပြောတာသူဆုံးဖြတ်မဲ့ရှေ့ပြေးကိုပြောတာပေါ့ရှေ့ပြေးအဲ့ဒါတကယ်တွေ့တဲ့ဟာလူနာနဲ့သွားတွေ့လူအိုနဲ့သွားတွေ့အဲ့မတိုင်ရင်တော့သူတစ်ခါမှမတွေ့ဘူးသူခမဲတော်ဟာသူထိုးထွက်မှာဆိုလို့ဘယင်လို့ချင်တဲ့စိတ်မရှိမှာဆိုလို့လူနာလူအိုတွေပေါ့ဝေဝေမောင်းတာမောင်းထုတ်တာအနာမမနေရအသက်29နှစ်မှာဗြဟ္မဆုံးခြင်းသူကလည်းအပြင်ကိုအရန်မြင်ခြင်းအပြင်ကိုအလဲသွားတဲ့ခါမှာအဲ့ဒါလေးသွားမြင်အဲ့ဒါဘာဖြစ်တာလို့အဲ့လူကြီးကကြည့်ရအသက်လည်းမရှိအဲ့ဒါလူသေးလို့ခေါ်တယ်ဘာဖြစ်လို့အဲ့လိုဖြစ်တာလို့လူတိုင်းဒီလိုပဲဖြစ်ပါလေသူ driver ဆန္ဒဆန္ဒမှာလူတိုင်းဒီလိုပဲဖြစ်တယ်ငါလည်းအဲ့လိုဖြစ်မှာငါတည်းဟုတ်ပါဟုတ်ပါတယ်ဒီလိုပဲဖြစ်မှာဒီနေ့ကျရင်အတန်းရှိနန်းတော်ထဲမှာရှိတဲ့ဆွေတို့မျိုးတို့အားလုံးကပိလဝတ်ထဲမှာရှိတဲ့တာခင်မင်းတွေအားလုံးဒီလိုပဲဖြစ်မှာတခြားတိုင်းတွေဒီလိုဖြစ်ဘုံမုံတော့မှာလူတေကောင်တခါတွေ့စိတ်ကတုံ့လုံသွားတခါတခါပွားတွေးလို့တွေးမှန်းမသိရတော့စိတ်ထက်ထေကြတချို့ကြတော့ဘာလို့စိတ်တက်ကြတော့ဘလို့ကင်တွဲမှန်းမသိခဲ့ကြကြတော့အရင်ပဲဆိုတော့တောင်းမိပါစိတ်နေတာမိပါပြောင်းလာပဲပြောင်းမှာတော့စိတ်တက်ကြသွားတယ်လေတေတာမင်းသားကြတော့စိတ်တက်မကြအောင်အဲ့ဒီမှာဘာလို့စစ်တယ်မကြတာဟုတ်လားသူများတယ်လေဒီလိုပဲဖြစ်မှာလားဒါဆိုရင်တကယ်ဆင်းရဲမှုကြီးပဲဒုက္ခကြီးဒီဟာကိုဖြည့်ရှင်းလို့မရဘူးသူစားပြီးတော့တွေးတယ်ပြဿနာတွေးရင်စိတ်ညစ်မဲ့စားသူဘာလို့လဲဆိုတော့ဖြည့်ရှင်းဖို့အတွက်စိတ်ရောက်ဒါစစ်တက်ကြတဲ့လူရဲ့အတွေးမဟုတ်ဘူးစစ်တက်ကြရင်စစ်တက်ကြရင်ပြဿနာရဲ့အပြင်းမှန်တွေကိုလိုက်လို့မတွေးဘူးလိုက်တွေးမဲ့အစားတချို့ကြတော့လုံးဝစကားမပြောကြဘူးတချို့ကြတော့အနားမှာရှိတဲ့လူတိုင်းကို
အဖြစ်တင်အဖြစ်တင်ဒုအစိုးရကဘယ်လိုဖြစ်လို့ဆေးုံထဲမှာဆေးတွေမရှိဘူးဘယ်ဆောင်ကဘယ်လိုဖြစ်လို့တွေ့အကုန်တော့အဖြစ်တင်ဘုံဘုံတို့အဖြစ်တင်လာနှစ်ပေါင်း50 60ပြဿနာဖြစ်လေလားမြန်မာနိုင်ငံပြဿနာဖြစ်လေလားအပြစ်တင်အောင်တော့ပြဿနာမဖြစ်နိုင်ဘူးအပြစ်တင်တဲ့အခါမှာအပြစ်ရှိတဲ့လူကဘာဖြစ်တော့သူ့ကိုယ်သူစင်ကြယ်ဆင်လက်ပေးဖို့တွေသူပို့ပြီးတော့ကြိုးစားတာကျွန်တော်အပြစ်မဟုတ်ဘူးဒီထဲမှာခင်ဗျားဖြစ်လဲပါဆိုပြီးတော့ခါလဲရှောက်ပြီးတော့ပြောတော့သူ့ကိုအပြစ်ယူမှာဆိုတော့သူဘာလုပ်မှာလဲအဲ့ဆိုသူ့ကိုယ်သူကာကွယ်တဲ့အနေနဲ့သူမဟုတ်မှတည်းရှောက်လို့ဒါကြောင့်မလို့တယောက်ကိုတယောက်အပြစ်တင်တာညာဒါစိတ်တကြတဲ့လူတွေရဲ့လက္ခဏာပါတဲတာမင်းသားကအဲ့ဒီလိုပြဿနာနဲ့တွေ့တဲ့အခါသူများကိုအပြစ်တင်ဖို့တော့တစ်ချက်မှမတွေ့ဘူးဘာတွေ့အောင်ဆိုတော့အဲ့လူတွေအားလုံးကိုဘယ်လိုကူညီရအောင်မှာတော့တေးချင်းဆိုတဲ့ဒီကြောက်စရာအဖြစ်ဖြစ်ကိုပြည်လည်းမလို့လုံးမှာတော့လူနာနဲ့တွေ့တယ်အဲ့လိုပဲသူတွေ့တယ်လူအိုနဲ့တွေ့တယ်အာအိုတယ်ဆိုတော့တချို့ကစိတ်ညစ်စရာတောင်ဝေးတော့မထောက်ရသေးဘူးစပင်ဖြူတချောင်းပဲထွက်သေးတယ်တချောင်းပဲပေါက်သေးတယ်ချက်ချင်းစေတော်ဆိုးလိုက်ဟုတ်တယ်အရန်ကြောက်စရာကောင်းတာလေတေးတယ်မင်းသားကြတော့စပင်ဖြူနည်းနည်းတွေ့တာနဲ့ငါဘာလို့အောင်ကောင်းမှာတော့ဘလို့ဖြည့်ဝိုင်းဝန်းပြီးတော့ဖြည့်ချင်းပြန်ကောင်းမှာသူများတွေတွေ့တယ်အဲ့ဒါကြောင့်သူ့မှာစိတ်တိုက်ချဖို့အချိန်ရှိတေးတယ်မင်းသားကရုဏာကြောင့်ကရုဏာဘုံမနည်းနည်းလေးဖတ်ပြအောင်မယ်နော်ဖတ်ပြအင်္ဂလန်မှာ23နှစ်နေခဲ့တဲ့ကောင်းကျိုးကတော့အင်္ဂလိပ်စာတွေအများကြီးဖတ်ခဲ့ရတယ်ဟာမကောင်းတာတော့နေရာတိုင်းမှာအင်္ဂလိပ်စာပဲဟိုဖတ်တဲ့ခါကျတော့တချို့ဟာဒီမဖတ်ဖြစ်ဘူးပေါ့ဒါစာမျက်နှာ194ကိုမှဖတ်ကြတယ် The hippocampus play a part in both memory and emotion regulation ဒီရှိက hippocampus ဆိုတဲ့ဦးနှောက်အသစ်ဒီရှိမှရှိတဲ့ဥနာအတေကိုဒီဥနာအတေကလူသားပဲရှိကရုဏာဖြစ်ရင်ဒီလူသားဥနာမှာဖြစ်တာတွေးပြီးတော့ကရုဏာဖြစ်တာတွေးဆိုင်ကြတော့ instinct ဆိုတာ instinct ဆိုတာတဘာဝအရာသူဖြစ်တယ်ဂျာမာယာဂျာမိတ်ခင်ကြီးကသူကလေးငယ်နေတဲ့အချိန်မှာသူကသူ့တဘာဝအရာတဘာဝအရာသူ့မှာဟောဖြစ်တယ်ကရုဏာဖြစ်တယ်သူ့ကလေးပေါ့ကရုဏာဖြစ်တယ်သူ့ကလေးကနနဲ့နဲ့ကြောကြောအဲ့လိုကြီးလဲကြီးထွားတယ်သူ့ကလေးကိုနင်းထုတ်သူ့နယ်တဲ့ကနေနင်းအဲ့ကလေးမသွားဘူးဆိုရင်ကြိုက်တော့တတ်တယ်အဲ့ချိန်မှာကရုဏာမရှိဘူးသူ့ရဲ့နယ်ဘယ်ကိုလာပြီးတော့လူစားမှကြောက်အဲ့ဒါကြောင့်ဒိဋ္ဌိန်တည်းရဲ့ကရုဏာဒိဋ္ဌိန်တည်းရဲ့မေတ္တာကတွေးပြီးတော့ဖြစ်လာတာမျိုးမဟုတ်ဘူးတွေးပြီးတော့ဖြစ်လာတာတဲ့သူကဘာဖြစ်တာလဲဆိုတော့ဟော်မုန်းတွေတဘာဝအရာ instinct ခေါ်တယ်တဘာဝအရာဖြစ်တဲ့ဟာအဲ့ဒါတွေကြောင့်လူသားကြတော့အဲ့လိုမဟုတ်ဘူးကလေးလေးမိခင်ဝန်ထဲမှာရှိပါစေမိခင်ရဲ့စိတ်ကကရုဏာစိတ်ပဲ။သာသမီပေါ်မှာခြေတဲ့စိတ်တွေသူ့အတူအလိုလိုဖြစ်ပေါ်လာ။အဲ့ဒီချိန်မှာဖြစ်တဲ့ဟော်မုန်းအောက်ဆီတိုစင်ဟော်မုန်းတို့ကြီးလာတဲ့ကလေးမွေးလာပြီးမိခင်ကိုမိဘကိုအကြာကြီးမိခိုးရတယ်။မိခိုးရတယ်။သာသမီတွေကြီးသွားပြီးကြီးသူတို့ခြေတော်ပေါ်မှာသူတို့နေနိုင်ပြီးတာတော့မိဘရဲ့ကရုဏာသူတို့ဘုံမှာရှိတယ်။ဒါကလူသားတွေကရုဏာကို sustainable ဖြစ်အောင်
กรุณาโอตีเมอเอาลงไหนซ้วนเสียดิชิกะอุนอกฮิปโปแคมปัสดิชิกะอุนอกกะเมมโมรี่แอนด์อีโมชั่นไม่แน่จริงมันญาณดิชิมันนี่อีโมชั่นဆိုတာစိတ်ခံစား19ဖြစ်တဲ့စိတ်ခံစားမှု positive ဖြစ်တဲ့စိတ်ခံစားမှုအကောင်ဆိုအဲ့ဒါအကောင်လို့ဒီရှိမှနေတယ် The amygdala has a central role in establishing fear responses ဒီနောက်ကဘောနောက်က fear responses ဆိုတာကြောက်လို့တုံ့ပြန်ရတယ်အကြောက်တရားပေါ်အခြေခံပြီးတော့ဖြစ်ပေါ်လာတဲ့တုံ့ပြန်မှုဒီနောက်ဒါကြောင့်ဒါလေးမှတ်ထားกรุณาဆိုရင်ရှေ့ဩနောက်လားနောက်ဩနောက်လားရှေ့ဩနောက်လူသားပဲရှိတယ်ဩနောက်ကြောက်တဲ့စိတ်ကတော့နောက်ကဩနောက်လားရှေ့ဩနောက်လားနောက်ကဩနောက်နောက်ကဩနောက်ကလူသားရဲ့ပြိဿာရှိတယ်ကြောက်ပိတ်နေတဲ့စိတ်အကုန်လုံးပြန်တိုက်ခိုက်တယ်ဒိဋ္ဌိနဲ့တိုက်ခိုက်လူသားနဲ့တိုက်ခိုက်အဲ့လိုမဟုတ်ပဲနဲ့အန္တရာယ်ရှိတယ်ဆိုရင် तू ထွက်ပြေးလို့ရဆိုတော့ तू ထွက်ပြေးဒီနောက်ကဩနာ fight and flight ဆိုတယ် It seems the anterior cingulate cortex and hippocampus are vital for extinguishing them and killing it thenที่เชื่อมาชีได้อุณหภูมิชีกับอุณหภูมิอาจารย์เตียนแน่เอาลูกผู้เป็นทุกทุกเพียงที่นอกกับอุณหภูมิมันได้จวบเสียผู้ด้วยที่ชีกับอุณหภูมิกันลุลุตัวฮิปโปแคมปัสเลยขอที่นั่งอะไรนั่นเลยมั้ย ACC สุดาAnterior cingulate cortex ကိုပြန်နိုင်မှရှိအရင်ကကကြောင်းစိတ်ကိုနည်းအောင်လုပ်တယ်နေအရေးပါပါတယ်အခုပြောပြီးပြီတရဏမင်းသားกรุณาเนี่ยโดดไปดิกรุณาเนี่ยโดดไปดิกรุณาဆိုတာဘယ်အချိန်မှာဖြစ်တာလို့ဆိုတော့အိုးခြင်း၊နာခြင်း၊တေခြင်းဆိုတဲ့ဒုက္ခပြင်းတဲ့ခါမှာဖြစ်တယ်။ရှင်းရှင်းပြန်ပြောရရင်ပြဿနာနဲ့တွေ့တိုင်းတွေ့တိုင်းกรุณาဖြစ်ခွင့်ရှိတယ်။ထိုင်းနိုင်ငံမှာလှုပ်လာလှုပ်တာအလုတ်ခွင်မှာတခါတခါပြဿနာမတွေ့ရဘူးလား။တွေ့ရပါဘူး။မြန်မာနိုင်ငံသားတွေဒီမှာလှုပ်လာလှုပ်တာတချို့ဟိုအရန်ကိုအခြေခံကောင်းတဲ့ပုံကိုယ်တွေကုံတယ်လာလှုပ်တာလည်းရှိတယ်။ယရနာတွေလာလှုပ်တာလည်းရှိတယ်။ကုံလေးလာထောင်တာလည်းရှိတယ်။တချို့ပညာနဲ့အက်ဒီတာတွေလာလှုပ်တဲ့လူတွေရှိတယ်။တိုက်ပူဆရာတွေလာလှုပ်တဲ့လူတွေရှိတယ်။ဆက်ရုံလှုပ်ရုံလှုပ်တဲ့လူတွေလည်းရှိတယ်။အိမ်မှာမိသားစုရဲ့အိမ်မှာအလုတ်ကူလုတ်ခြင်းအဖြစ်လှုပ်လို့လူတွေရှိဘယ်လိုပဲဘာအလုတ်ပဲလှုပ်လို့အရေးကြီးတာဘာအရေးကြီးတာလို့ဆိုကိုယ့်ရဲ့စိတ်ထဲမှာကြောက်စိတ်ခဏခဏမဖြစ်ဘူးဘာမဖြစ်ဘူးလို့ကြောက်စိတ်ခဏခဏမဖြစ်ဘူးလားကြောက်စိတ်မဖြစ်ဘူးဆိုရင်အဲ့ဒီစိတ်ကစိတ်ချမ်းသာဖို့အတွက်အခြေခံကောင်းတယ်အာကြောက်ပဲကြောက်နေရတယ်ဆိုရင်ဒီနောက်ကအနောက်ကလှုပ်လို့ရတယ်။နောက်ကအနောက်လှုပ်လို့ရင်အယံကိုစိတ်ညစ်တဲ့လူတွေအယံကိုစိတ်ဆိုးတဲ့လူတွေအယံကိုကြောက်တဲ့လူတွေမှာဖြစ်တတ်တဲ့ဖြစ်ကိုဖြစ်တဲ့ဟော်မုန်းမျိုး Adrenaline နဲ့ Cortisol ဆိုတဲ့ဟော်မုန်းတစ်ခုအဲ့နှခုဖြစ်တယ်။အဲ့ဒီနှခုကခန္ဓာကိုယောဂဖြစ်စေတယ်။ဟော်မုန်းပြောတာမဟုတ်ဘူးဒီမှာတဲ့ဗန်ပညာရှင်တွေပြောတယ် The Oxford Handbook of Compassion Science
ောဆွဲထဲကသူရဲ့လက်ဆွဲသူဖြစ်တယ်ကရုဏာသိမ့်မှန်းကရုဏာသိမ့်မှန်းနေတာဒီများလေးလာတာဒါကိုယ်စီရနေယူသွားတယ်ကိုယ်စီရနေယူသွားတယ်ပြမစိုးတရားထိုင်ကိုယ်ကနေပြီးတော့ကရုဏာကိုအထင်လွဲတော့ရှိသေးတယ်ဟိုမှာတို့ကဆရာဝန်တွေရောဆရာဝန်ဒီစိတ်ပိုင်းဆံပညာရှင်တွေရောဟိုနောက်ပိုင်းဆံပညာရှင်တို့လေးလာတယ်ဟိုနောက်ရဲ့เอเรียตะคู่เนี่ยตะคู่ซัดซัดปองนะจิตรุหลุดท่าวายาเลนี่สักเนี่ยตวยนี่แหละไอ้หนูเลยหลุดท่าคารุณาอาจารย์ซัดไปแล้วมาบอกเข้ามาพวกผมกรุณาเตียแท้นะดิเนี่ยตื่นดีจริงพี่มาเอาวิดีโอคลิปกูจินะကိုကရုဏာတရားထိုင်တာနည်းနည်းလေးသင်ပေးမယ်ပြီးရင်4မိနစ်လောက်ကရုဏာတရားထိုင်ကရုဏာထိုင်နေဆိုတာအစကိုအစမပြေတဲ့အရာကိုသွားတွေးလိုက်အရင်တုန်းကကိုယ့်ရဲ့ဘဝမှာအစမပြေတာသွားတွေးလိုက်မဟုတ်ရင်လည်းကိုအရန်ကို struggle လုပ်ရတဲ့ဟာတော်တော်ကိုစူးစမ်းခဲ့ရတယ်အဲ့ဒါပြန်တွေးပြန်တွေးပြင်ကိုယ့်အကိုတနာလိုက်ပါကိုယ့်ကိုကျင်နာတဲ့စိတ်လေးမွေးပါဘုံကအဲ့လိုကြည့်အလောက်ထိလောက်ခဲ့ရတယ်စူးစမ်းခဲ့ကိုယ့်အကိုပြန်ပြီးတနာကိုယ့်အကိုတနာရဲဆိုရင်ကိုယ်မှာစိတ်နာတာတွေမရှိတော့မဟုတ်ရင်ကိုယ်ကအရန်ကိုစူးစမ်းခဲ့ရတဲ့ခံကြတော့အရန်ကိုယုံခံခဲ့ရတဲ့ခံကြတော့ဘိဗဝဉ္ဇဉ်ကိုစိတ်နာတာဖြစ်နေတယ်ဘိဗဝဉ္ဇဉ်ကိုစိတ်နာတဲ့လူကစိတ်မချမ်းသာဖို့ပဲသူ့ကိုသူမျိုးစိတ်ချပေးရတယ်ဒီလိုစိတ်နာတာဒေါသပဲစိတ်နာတာကတော့ဒေါသပဲစိတ်နာတော့ဒေါသအဲ့လိုစိတ်နာတာဆိုရင်အခုပြောတဲ့အတိုင်းရှေ့အုံနောင်နဲ့နောက်အုံနောင်ဆိုနောက်အုံနောင်လွတ်လွတ်တယ်နောက်ကအုံနောင်လွတ်လွတ်တယ်ဆိုမှတော့ဟော်မုန်းကစိတ်ဖြည့်ဆည်းမှုဟော်မုန်းဖြစ်တဲ့နှစ်ခု adrenaline နဲ့ cortisol အဲ့ဒီနှစ်ခုပဲလွတ်လွတ်အဲ့ဒီနှစ်ခုလွတ်လွတ်ရင်နှလုံးကိုလည်းထိခိုက်တယ်သူတို့ပြောတာတော့ immunity ဆိုတာကကိုယ်ခံအားလည်းထိခိုက်တယ်ကိုယ်ခံအားမကောင်းโยคะဖြစ်လို့အဲ့ဒါသူများဘုစိတ်နာတယ်စိတ်နာတာကအကြောင်းရှိလို့စိတ်နာတာပဲဖြစ်ဖြစ်အကြောင်းမရှိဘဲနဲ့ကိုယ့်ကိုအထင်လွဲပြီးစိတ်နာတာပဲဖြစ်ဖြစ်ပရမဆိုခိုးဘက်ကလူမထိခင်မှာကိုယ့်ကိုအရင်ထိတယ်ဘယ်သူကအရင်နာတော့ကိုယ်ကအရင်နာပဲတရားနာပေးတဲ့တော့တခါတခါဟိုကလူအစားတော့လုံးမပြည့်ဘူးကိုကသူ့စိတ်နာတယ်သူမသိပါဘူးအကိုကတော့ကို့အကြောင်းပြနေကိုတခါလဲစိတ်နာတယ်စိတ်မနာရဘူးစိတ်မနာဘူးဆိုရင်မို့နေမတိထိုင်မသာဖြစ်သူများကလာပြီးတော့နင်စိတ်မနာပါနဲ့ကွာအစိတ်ထားမဆိုမြန်မာနားမလဲဘူးဘယ်လိုဖြစ်냐ဖြစ်တယ်လက်မခံလူတယောက်ကတည်းကဟိုကလေးမလေးတယောက်ဤစားနဲ့ क्वे သွားတယ်ဤစားနဲ့ क्वे သွားတဲ့ခါကျတော့သူ့ရဲ့တငယ်ချင်းအမျိုးသမီးတယောက်ကသူ့ကိုတနာပြီးတော့ငါတငယ်ချင်းတော့သွားပြီးတော့အားပေးလိုက်ပါပေါ့လေဆိုပြီးလာပေးတာအိမ်ရှိရောက်တကားလာခေါက်သူတွေ့တဲ့ခါကျတော့မလာနဲ့သူ့လာအားပေးမဲ့တငယ်ချင်းကိုလည်းပြီးတော့မောင်းထုတ်လိုက်တလောကလုံးနဲ့ရံဖြစ်ဖို့အသိမဲ့ခြင်းစင်တဲ့ခြင်းဘဝကိုအဲ့လိုမနေနဲ့တရားနာပိသက်အချိန်ကြီးဖြုံးရရတယ်အသက်ရှူရုံနဲ့ဘဝကိုနေနေရမရောက်ဘူးအသက်လက်ရှူစိတ်လည်းချမ်းသာအောင်နေတတ်
ဘဝထဲမှာပြဿနာရှိရဲ့ကျွန်တော်ဘာကြောင့်ပြဿနာရှိဆိုတော့အဲ့ဒါကိုယ့်ရဲ့စိတ်ထဲမှာတွေးတဲ့ခေါ်တဲ့အတိတ်ပဲရှိအောင်ယူဆတတ်တဲ့ခံကြမှာမိမိရဲ့စိတ်ထဲမှာပတ်ဝန်းကျင်ကိုစိတ်နာတဲ့စိတ်မရှိမှာပတ်ဝန်းကျင်စိတ်နာတဲ့စိတ်မရှိပြပါတာသင်္ကပ္ပဆိုတာကမာယွန်းတဲ့အတွေ့တဲ့ပြပါတာသင်္ကပ္ပဆိုတာကစိတ်နာတဲ့အတွေ့အဲ့ဒီစိတ်နာတဲ့အတွေ့ဖြစ်ရင်မက္ကဉ္စီပါးထဲမှာတာမသင်္ကပ္ပဆိုတဲ့ပြင်ညာမဖြစ်တော့ဘူးအတွေ့ကောင်းနေတော့အဲ့ဒါကိုအခုတက်ပြင်းပြင်းရှင်းနေတာပြောတော့ဆိုတော့ဒီရှေ့ကအုံနောက်ဟစ်ပိုကမ်ပတ်စ်နဲ့ACC အင်ညာထိခိုက်နေတဲ့လူတွေ damage ဖြစ်နေတဲ့လူတွေဟာအဆုံးအဖြတ်ခဏခဏမှားနေတယ် PhD အောင်လာတာဒေါက်တာဘွဲ့ရတာလည်းဘာမှဆိုင်ရတာပဲမင်းအင်ညာလေသွားပြီးတော့သွားပြီးတော့ဟိုဒီရှေ့ကဥနာကတဲ့အလုံးမလုတ်ပဲနဲ့နောက်ကလုတ်ပဲလုတ်ပြီးတော့ရှေ့ကဥနာကပြက်စီးစီရင်ဆိုရင်ခဏခဏမှာတိုင်းကြီးအုပ်ချုပ်တဲ့လူတွေကပညာတတ်တွေများတာပဲအ ਨੇ ဆုံးတိုးထက်တဲ့ပညာတတ်တဲ့လူတွေကြီးဟုတ်တယ်မလားတိုးထက်ပညာတတ်လူတွေကနိုင်ငံနိုင်နိုင်ငံနိုင်နိုင်ငံနိုင်ငံအဲ့ဒီလူတွေပဲဆုံးဖြတ်ချက်တွေမှာအထူးသဖြင့်သူတို့ချင်းချင်းဟောဘက်အုပ်စုနဲ့ဒီဘက်အုပ်စုဒေါသတွေဖြစ်နော်တအုပ်စုနဲ့တအုပ်စုကိုရန်သူလို့မြင်အဲ့ဒီအုပ်စုကိုကိုမကြိုက်တဲ့အုပ်စုကိုထောက်ခံတဲ့ဘေးတက်ကိုလည်းပဲရန်သူလို့မြင်အဲ့လိုဆိုရင်အဲ့ဒီရန်သူစိတ်ထဲမှာရန်သူများများမွေးထားတဲ့လူပါရှေ့ကအုံနောက်လှုပ်လှုပ်တာနောက်ကအုံနောက်လှုပ်လှုပ်တာကြောက်ထားတဲ့ grace and lay ပြုမှုတို့လို့မြင်သူကပြုမှုဒါကြောင့်အဆုံးဖြတ်မှန်အောင်ဆိုရင်တတိပဌံတရားတို့ကရုဏာတရားတို့ဒါတွေရှိရတယ်တခါတခါကျတော့စိတ်နာတာနဲ့တခြားလူတွေကိုဟိုအရွယ်တိုက်တာလေအရွယ်တိုက်ပြီးတော့အဝဇံလှလေးတွေဝတ်တာလည်းရှိတယ်အရွယ်တိုက်ပြီးတော့နိုင်စေကြီးကြီးပေးဝယ်တာလည်းရှိတယ်ဖနက်စေကြီးပေးလို့ဝယ်တာရှိတယ်ဟိုကဟိုဟန်ဘက်စေကြီးပေးလို့ဝယ်တာရှိတယ်ဘာပြောဆိုတော့မခံချင်းလို့အဲ့ဒီစေကြီးနဲ့ပြည်စည်းပြီးအလကားမရဘူးတရားနာပေးတယ်မခံချင်းလို့ဝတ်ပြချင်တယ်ဆိုရင်ဘသူပိုက်ဆံသုံးရမှာကိုပိုက်ဆံပဲသုံးရတာအဲ့ဒါကြောင့်အဲ့ဒီစိတ်ကိုလိမ္မာတဲ့စိတ်ခေါ်လားမလိမ္မာတဲ့စိတ်ခေါ်လားမလိမ္မာတဲ့စိတ်ခေါ်တယ်။အိတ်ကောင်းလေးဝယ်လိုက်မခံချင်လို့အိတ်ကောင်းလေးဝယ်လိုက်။အိတ်ကောင်းလေးကင်ပါ။ဘသူမှခရုမဆိုင်ဘူး။ခါလေးစိတ်တူပြန်။စိတ်မတူနဲ့။တူတာပေါ့။အဘုဇာကောင်းတစ်ခန်းသူများကိုမကျေနပ်လို့ဝတ်သွားတယ်။ဝယ်ပြီးတော့ဝတ်သွားတယ်။တခြားလူမကျေနပ်တော့ခါလေးစေချီချီနိုင်ဝယ်ပြီးတော့ဝတ်ဝယ်လဲဝယ်သွားဟိုကလည်းဘာမှကြည့်မဆိုင်စိတ်ထဲမှာဘယ်လိုဖြစ်လို့စိတ်ထဲမှာချမ်းသာလားစိတ်ထဲမှာမချမ်းသာဘူးရွေးတဲ့လမ်းကမဟုတ်တာဘာဖြစ်လို့အတွေးခေါ်တွေဆုံးဖြတ်ချက်တွေတစ်ခုပြီးတစ်ခုမှားနေတာတော့ရှေ့ကအုံနာနာအုံနာဘယ်ဟာအလုံးလုံးလုံးတော့နောက်ကအလုံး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 နေတယ်ဒါကြောင့်ဘေးတန်တို့အလုံးသွားတဲ့ခါမှာစိတ်ညစ်တဲ့ဆိုကိုယ့်အကိုတနာပုံအောင်ငါနောက်ကအလုံးလုံးနေပြီဒီထက်နည်းနည်းလေးဖုံးမကြမ်းကြမ်းနန်းနန်းပြောရင်လေနောက်ကဒိဋ္ဌံရောလူရောရှိတဲ့ဥနောက်လိုလုပ်နေပြီလို့ပြောလူသားတက်တက်ပဲရှိတဲ့ဥနောက်ငါမှအခုချိန်မှာမလုပ်ဘူးစိတ်ညစ်နေသူများကိုစိတ်နာတယ်ဆိုရင်လည်းရှေ့ဥနောက်လားနောက်ဥနောက်လားနောက်ဥနောက်ပါကိုယ့်အကိုတနာပြီးတော့ရှေ့ဥနောက်ကိုပြောင်းအောင်ဒါကြောင့်သူများကိုမခံချင်တဲ့စိတ်လေးကိုပြန်ကြည့်။သတိပဋ္ဌာန်လေးနဲ့ပြန်ပြီးတော့ကြည့်။စိတ်ဓာတ်ဥပဒနာကိုပြန်ပြီးတော့ကြည့်တဲ့အခါမှာစိတ်ထဲမှာလေးတို့
ထောင်းနေထောင်းနေဖြစ်တာဒီခန္ဓာကိုယ်ရဲ့ကြွက်သားတွေလည်းတင်းနေတာတင်းနေတာရှေ့မှာကိုယ့်ရဲ့အိမ်သားကဟင်ကောင်းချက်ထန်အဲ့ဟင်ကောင်းဝတ်မစားချင်သိမစားချင်အဲ့ဟင်ကောင်းရဲ့အရာသာမခံစားနိုင်ကိုယ်တငယ်ချင်းနဲ့ကိုယ့်အိမ်လူအိမ်သားတွေကြုံပြန်တယ်နင်းပါပြုံးတာနင်းပါပြုံးတာငါဒီမှာစိတ်ဆင်းရမတွေ့ဘူးဘေးကလူကိုတော့စိတ်ညစ်အောင်လုပ်လိုက်သေးတယ်မိယဒေါသမိယအဲ့လိုပဲပွားပါတယ်ဒါကြောင့်မြတ်စွာဘုရားကဒေါသဖြစ်တဲ့ဆိုရင်သူ့ကိုအလေးထားကိုကောင်းကိုစပင်မိလောင်ခံလို့သဘောထားမယ်အဲ့ဒီချိန်မှာခမားဘာဖြစ်လို့ကြောက်ဒီလိုလာပြောတာအဲ့ဒီမိန်ကောင်းသားမမေးနဲ့တဲ့မိငိမ့်ဖို့အတွက်အချိန်နောက်ကြပါမင်းကပါကောင်းမလို့ငါဒီလိုလာပြောတာတော့သာမမေးနဲ့တရားအချိန်နောက်ကြပါလေ။ဘာနဲ့ကြည့်တော့ဆိုနောက်ထပ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ပေးတဲ့ဥပမာတစ်ခုကအစိတ်နဲ့ညာအဖြစ်ခံတယ်လို့လည်းညာတဲ့ခမညာကျုပ်ဘာဖြစ်လို့ဖြစ်တာ။ကျုပ်မကျင်နပ်လို့လား။ကျုပ်ပြောတာဟုတ်ရဲ့နဲ့ဘာဖြစ်လို့ဒီလိုလုပ်တာတော့အဲ့ဒါမျိုးသွားပြီးတော့ငင်းဖို့မစင်လာနဲ့ဒီမှာမြားတဲ့လေတော့ကြာသွားတယ်အဲ့ဒီမြားကအနေလုံးအထိပြန့်သွားပြီးတော့အသက်မှာခက်သွားတယ်ဒီတိုင်းပဲဒေါသဖြစ်တဲ့လူကသူ့မှာရှိတဲ့ပိုက်ဆံသူ့မှာရှိတဲ့အလုပ်သူ့မှာရှိတဲ့မိသားစုသူ့မှာရှိတဲ့တငယ်ချင်းတွေအဲ့ဒီအချိန်မှာသူ့မှာတန်ဖိုးထားဖို့ပဲဒီလိုမြားတန်ဖိုးထားနေတဲ့စိတ်လည်းသူ့မှာမရှိတော့ဘာလို့မရှိတာလဲဒေါသဆိုတဲ့မိကသူ့ကိုဖျက်ဆီးနေလို့ကရုဏာနဲ့ဒေါသကသူကစန့်ကျင်တယ်စန့်ကျင်တယ်ဒေါသဖြစ်တဲ့ဆိုရင်လည်းကိုယ့်ကိုအဲ့ဒါကြည့်ပြီးတော့ချက်ချင်းကရုဏာဖြစ်ပါအော်ဒီမှာကဒေါသမီးလောင်နေတယ်ဒေါသမီးလောင်တာခံနေရတယ်အဲ့လိုတွေးပြီးတော့ကိုယ့်ကိုတဏှာပါကိုယ်ကရုဏာဖြစ်တယ်အခုတရားထိုင်မှာကိုယ့်ကိုပြန်ပြီးတော့တဏှာဆရာတွေပြန်တွေးပြီးတော့တဏှာဘုံဘုံစေဥပမာနေမကောင်းတဲ့ချိန်တွေရှိတယ်။နေမကောင်းတဲ့ချိန်တွေကအပန်းအသုံးပြုတာညာလို့အပန်းဝင်သွားတဲ့ချိန်ရှိတယ်။အပန်းဝင်သွားတဲ့အခါမှာသူကတည့်ရက်တလေဝင်သွားတာမဟုတ်ဘူး။နေ့နေ့ကြည့်လို့ဝင်သွားတယ်။2003 2004 2004ခုနှစ်အဲ့လိုဝင်သွား2003 2004ဝင်သွားတဲ့အခါမှာကိုယ်စကားပြောတဲ့အခါမှာကိုယ်ပြောတာကစားလို့ကောင်းတယ်ပြောတယ်ပြောချင်တယ်ကိုကကြားတာတမျိုးတစ်ခါခါမကြားဘူးစိတ်ထဲမှာအယံကို frustrated ဖြစ်တယ်အယံကိုစိတ်နေတယ်အဲ့ဒါလေးကိုဘုံကပြန်တွေးပြီးတော့ကိုယ့်ကိုမူတည်တာဖြစ်တယ်ဩဒီခန္ဓာကိုဖြာနာတတ်တဲ့ခန္ဓာကိုနေမကောင်းတဲ့ခန္ဓာကိုရမယ်ကိုယ့်ကိုကရုဏာဖြစ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအမှန်ယောဂရှိခဲ့ပြီလေတရားဟောတာဘုံကစိတ်ထဲမှာโอ้บาบโลมาอ้างไงเนี่ยสิไม่ผิดบาโลไม่ผิดหรอกโกอ่ะโหตนาได้สิทธิ์มวยไล่ตัวตนาได้สิทธิ์มวยได้ขั้นจ้ะรอกรุณาสิทธิ์ผิดได้ขั้นจ้ะรอชื่อกับอุณาณาอุณาณาเป็นอ่ะผิดตัวชื่ออุณาณาครับชื่ออุณาณาก็กุตุล่ะอกุตุนะกุตุครับกุตุเนี่ยเป็นผิดแต่ชื่ออุณาณากุตุเนี่ยผิดไอ้นี่โลขณะๆตวีไปเลยส่วนเนี่ยเสนาจีนเนี่ยหาเลยปล่อยตัวได้ที่สาวเลวจีน alter traits traits ราก็ไอ้จีน alter ราก็ปล่อยเลยตัวได้ตังค์อุณหภูมิซ้ําตัดในเนี่ยมาโหตุ่ยอ่ะเนี่ยสัตว์แท้มันผิดแท้ science reveals how meditation changes your mind brain and body อติปันนาอติปัญญาของเราเตียาถ่ายหัวโคยไอ้สิทธิ์ကိုယ့်ရဲ့အုံနာကိုယ့်ရဲ့ခန္ဓာကိုဘယ်လိုကောင်းအောင်ပြုပြင်နိုင်လဲဆိုတာကိုသတိရပါမယ်ကရုဏာတရားထိုင်တာကိုယ့်ကိုတနာစင်ရဲ့ခုပြီးတစ်ခုတွေ့ဘုံဘုံပရမသတ်ဟိုဒီဘခက်တာလေ
passport shao kan shi la cha ai dong a na pat de chain twa bi lo wun ji yau ma twa twa bi lo chi ya twa twa bi lo chi ya nai cha ma 30 min twa bi lo chi ya mo pao kin khaw twa chi le mo pao kin khaw twa chi le mo pao ai ni ni bi lo tri ling ngam ma sa twa tin nai khan cha do ai dong a tu a de ne be pe de le passport na bi lo 3 nai ngan lo 9 nai ngan lo ai lo be pe thrilling ah ni idea to phu phaya to phu ko de endorsement ka de to ta wa de nai ngan do ko de thrilling ah nai ngan ma passport tran do ko se tu a dilo do lo mya ai dong wa di ma le tan khaw ma le do lo mya shao bi so yin nyam ma bi wo shao lo pyan po ba de tan yong wa song pyan pai ba mi shi pyan po lai da le pyan po de ho ne draw ne ma la ပြန်လဲရောက်လာရောဘုံဘဝ6လ overstay ဖြစ်သွားတယ်3လင်းကားရဲဟိုဗီဇာတော့တိုးမယ်ဆိုတဲ့ခါကျတော့ဟို6လနဲ့ခိုင်း passport လေးခိုင်းပြီးတော့မျက်နှာငယ်နဲ့ပရိတ်တွေညွတ်လိုက်အဲ့ဒါလေးပြန်တွေးပြီးတော့လေးစိတ်ဖြည့်ဆည်းမှုတွေပြန်တွေးလို့ကိုယ်ကရုဏာဖြစ်တယ်မဟုတ်ရင်နောက်ကြတာဘသူကြောင့်နောက်ကြရဆိုပြီးတော့တွေးသည်များလို့စိတ်ကူးထဲမှာပေါ်နေလို့ဆဲနေမှာဆေးရင်ဟိုကလူတွေဘာမှတိမှာမဟုတ်ဘူးဘယ်သူပဲထီတော့ဟိုပဲထီပါဘူး Oxford ဆရာတော်ပဲဆင်းဆင်းရဲ့ဒါကြောင့်ကိုယ့်အကိုတနာတဲ့နေနဲ့သူများကိုမဆဲမိအောင်ဆဲခြင်းနဲ့စိတ်ပေါ်ရင်ချက်ချင်းကိုယ့်အကိုတနာတဲ့စိတ်လေးဖြစ်အောင်လုပ်လိုက်အဲ့ဒီဟို controller ဆိုတာလေ password controller ဆိုတာနေရာရှိတယ်ကမရှင်နဲ့အခန်းနှခန်းရှိတယ်။ဘယ်ခန်းထဲမှာလက်မသွားထိုးရမယ်ဆိုတော့ဒါကတော့ကံရပေါ့သွားစောင့်ပြန်တာပေါ့။ခေါ်လဲခေါ်ရပုံမှန်။အခန်းထဲဝင်သွားရတဲ့စကားတော့သိပ်မပြောနိုင်ဘူး။ခန်းထဲခြေလှမ်းနေလှမ်းတာ။ကြောက်ကြောက်စိတ်ဝင်လာလေငါ။ဒီစားဆက်တော့မတို့ပြီးရင်တော့ပြင်ရတဲ့နဲ့မပြီးနိုင်တော့။ပြန်ရတော့မရှိဘူး။စိတ်ထဲမှာအယံကိုစိုးရိမ်။အထက်ရတဲ့ခါသွားထိုင်တဲ့ခါကျတော့ပြရတော့ဆိုတော့မြန်မာပြေးရမှာဆိုတော့ဆရာတော်တိလာတယ်မာစီဆရာတော်ပြန်ဆရာတော်တိပါတယ်လို့မာစီဆရာတော်ရဲ့ဟာတိုက်ခွဲတစ်ခုပါကိုရင်ဖြစ်ခဲ့ပါတယ်လို့ဒီနည်းနဲ့တရားထိုင်ခဲ့တယ်အဲ့ဒါဘလို့ညာတော့ဖောင်းတာပိနေမှတ်တာတို့သတိပဋ္ဌာန်မှတ်တာတို့အဲ့ဒီသတိလင်္ကာနိုင်မှာကန်ဒူဘော်ဒါဆိုပြီးတော့မာစီဆရာတော်ရေးထောက်ခွင့်နိုင်ရိတ်အဲ့ဒီကြောင့်ပြောတာအဲ့ဒီကားကြီးကစောင်းတော့မချီတူတူပဲလက်မထိုးပြီလည်းမထိုးပြီလေ။ဟုတ်အဲ့လိုမဟုတ်ပဲနဲ့ဒီကောင်းတာလည်းအများကြီးဖြစ်ခဲ့တယ်ဆိုးတာလည်းအများကြီးဖြစ်ခဲ့တယ်ဘယ်ဟာကိုရွေးပြီးတော့ပေးတတ်တို့ဘယ်ဟာကိုရွေးပြီးတော့ကိုယ့်ရဲ့ရှေ့အောင်နောက်အောင်ကိုဘယ်ဟာကိုရွေးပြီးတော့ exercise လုပ်ပါတော့ကိုယ့်ဘဝမှာမူတည်တချို့ကြတော့ကောင်းတာတွေဥပမာဒီနေ့ကိုကောင်းတာ၅ခုရှိတယ်အလေလက်က၄ခုလောက်ရှိတယ်။မကောင်းတာတစ်ခုရှိရဲ့ဆိုအရာဝင်ကနေမှအဲ့တစ်ခုပဲတရိယာ။အဲ့တစ်ခုပဲတရိယာ။လူဆယ်ယောက်မကအယောက်တရာမကကိုယ်ချင်းမွန်ဖူးတယ်လေ။အဝဇာလှလှလေးတွေဝတ်သွားရင်ဟာဒီနေ့ဝတ်လာတာလှလိုက်တာဆိုပြီးတော့ခဏပြောမခံရအောင်လားဒီမှာရေပြောခံရတာပဲ။ဒါမဲ့အဲ့ဒါစိတ်ထဲမှာရှိလားမရှိဘူးလူတယောက်ကကြီးစောင်းမောင်နေဝလာလိုက်ဘလို့လဲမသိဘူးအဲ့လိုပြောရင်အဲ့ကောင်းတဲ့မထွက်တော့အဲ့ဒါကို negativity bias လို့ခေါ်တယ်မကောင်းတဲ့ဟာ negative ဖြစ်တဲ့ဟာရင်နာစရာကောင်းတာနာကျင်စရာဖြစ်တဲ့ဟာကိုမှ तू ကမှတ်မိတယ်ပျော်ရှင်စရာကောင်းတာဆိုမမှတ်မိဘူးဘာဖြစ်လို့တော့ရှေ့ကအနောက်ကိုပဲကိုကအမြဲတမ်းလေ့ကျင့်နေလို့တဲ့နောက်ကအုံနောက်ကိုမလေ့ကျင့်ဘူးဒါကြောင့်ဒီနေ့ရှေ့ကအုံနောက်ကိုလာပြီးတော့လေ့ကျင့်နေတာနာလာပြီးတော့လေ့ကျင့်တာဒီနေ့တရားပွဲပြီးသွားတယ်ပဲဒါဆက်လက်ပြီးတော့ကိုယ့်ကိုလေ့ကျင့်ပါနာကိုယ့်ကိုလေ့ကျင့်အဲဒါကိုယ့်ဟာကိုတနာဖို့တွင်လိုက်ရှာဥပမာ
ထမင်းစားခါနေမှာထမင်းစားရဲဆိုရင်ချက်ချင်းမစားသေးပဲနဲ့နဲ့စပွဲပေါ်ထမင်းဝိုင်းမှာချက်ချင်းမစားသေးပဲနဲ့ကိုယ့်ကိုအချိန်လေး1မိနစ်လောက်ပေး2မိနစ်လောက်ပေးပြီးတော့စားနေတဲ့ခန္ဓာကိုကြည့်ပါဒီခန္ဓာကိုနေ့တိုင်းစားတယ်မွေးကြရစားမွေးကြရစားစားလိုက်တဲ့အာဟာရလည်းပဲသူကအကြိုက်မခံအလုံးစုံတရက်ပဲခံလူအများစုအရန်ကိုတရားကျင့်လာတဲ့ပုံစံကျမှသူက6ရက်9ရက်အဲ့လိုခံလူအများစုကတော့6နိုင်9နိုင်အဲ့လိုပဲခံတော်တော်ကိုငယ်ရက်ကျင့်လာတဲ့ပုံစံတွေသူတို့ကြတော့တရက်လောက်ခံအများစုမခံဩဒီလိုအမြဲတမ်းကိုအာဟာရဖြည့်ပေးနေရတဲ့ခန္ဓာကိုဖြည့်ပေးတဲ့အာဟာရကလည်းပဲသူအကြာကြီးမခံတရားထိုင်နေထိုင်ရရှိတယ်ခုနှစ်ရက်လောက်တရားထိုင်နေရှိတယ်ခုနှစ်ရက်စာမစားတော့မဲ့အစာအာဟာရစားလိုက်မဲ့ရတာမရဘူးဒီခန္ဓာကိုယ်ရမရဘူးအဲ့တော့ဒီခန္ဓာကိုကြည့်ပြီးတော့လေကရုဏာဖြစ်နေကရုဏာပွားနေဘလောက်ပဲအင်အားကောင်းလို့ဖြစ်ဘလောက်ပဲချမ်းမြေ့ကောင်းလို့ဖြစ်ဖြစ်ဒီနေ့တအလုပ်လုပ်ပြီးသူပင်မသွားတာပဲရှိနေအင်အားတွေကုန်သွားတယ်အဲ့ဒါလေးကိုကြားပြီးတော့သတိရတယ်ကိုယ့်ကိုတနာဆရာမကောင်းဘူးလားတနာဆရာကောင်းနေကရုဏာဖြစ်နေတယ်အဲ့ဒီကရုဏာဖြစ်တဲ့အခါမှာအဲ့ဒါကိုယ်ကိုအားနည်းအောင်လုပ်တာမဟုတ်အမှန်ကတော့ကိုယ့်ရဲ့ immunity ကိုယ့်ရဲ့ကိုယ်ခံအားလည်းပဲအပိုအားကောင်းအောင်လုပ်တာလေကရုဏာကရုဏာနဲ့အင်အားပါကရုဏာကအားနည်းချက်မဟုတ်ဘူးနော်ကရုဏာကအင်အားအားနည်းချက်မဟုတ်ဘူးဒါကြောင့်ကိုယ့်ကိုတနာစရာလေးတွေတွေးပြီးတော့တနာပါဘုံဘုံကအခုပါတွေတွေးတော့ဆိုအခုအရင်ငယ်တော့စာမွေးကြဖို့တန်းတွေပြန်သေးကိုကိုသနာလိုက်တယ်မဟုတ်ရင်ကိုကိုအပြစ်တင်တဲ့သူများကိုပြစ်တင်လိုက်မဟုတ်ရင်လည်းပဲစာမွေးချောင်းစာမွေးကြတဲ့ချောင်းပြောရင်အားငယ်ပြီးတော့မပြောရဲမဆိုရဲတွေဖြစ်အားငယ်တဲ့စိတ်ဖြစ်နေဒါကြောင့်အဲ့အားငယ်တဲ့စိတ်တွေမဖြစ်အောင်အရင်ကဖြစ်ခဲ့တဲ့ဟာငယ်တော့ဖြစ်ခဲ့တယ်ဒီသနာစရာကောင်းတယ်ကိုမအကုန်ပြန်တွေးပြီးတော့ကိုကိုကရုဏာပွားမယ်အဲ့ဒါတခုဒါမှကိုယ့်အကြောင်းမတွေးတယ်ဆိုရင်တော့လူအတ္တဝင်တတ်တယ်ဘာဝင်တတ်တော့အတ္တဝင်တတ်တယ်ငါငါစုတော့ဖြစ်တတ်တယ်အဲ့ဒါကြောင့်မို့လို့အတ္တနဲ့အောင်သူများရဲ့ဒုက္ခလည်းပဲစိတ်ဝင်စားသူများဒုက္ခကိုတွေးပြီးတော့သူတို့ကိုလည်းပဲကရုဏာပွားပြန်ကရုဏာပွားပြန်ကိုယ်ရဲ့မိဘတွေသူတို့ဆင်းရဲခဲ့တာသူတို့ကြိုးပမ်းခဲ့တာတွေသူတို့ဆင်းရဲခဲ့တာတွေအဲ့ဒါတွေးပြီးတော့ကရုဏာပွားပါကိုယ်ရဲ့မိသားစုဖွဲ့ဝင်တွေသူတို့ဆင်းရဲတာတွေသူတို့ကြိုးစားတဲ့ဟာတွေလုံမန်းတာတွေအဲ့ဒါတွေတွေးပြီးတော့ကရုဏာပွားပါတဲ့လုပ်ငန်းခွင်မှာစိတ်ပြည့်စုံမှုရှိတာတွေအခက်အခဲရှိတာတွေအဲ့ဒါတွေတွေးပြီးတော့ကရုဏာပွားပါလုပ်ငန်းခွင်မှာအတူတူအလုပ်လုပ်နေပြီ။နော်ကိုယ့်ရဲ့တထေးတွေရောကိုယ့်လုပ်ဖို့ခံပဲတယ်။သူတို့လည်းပဲဒီလိုပဲစိတ်ဖြစ်စီမှုတွေရှိ။သူတို့မှလည်းသူတို့ခက်ခဲနေရှိ။မနေတတ်လို့တထေးကကိုယ့်တထေးကတခြားတထေးနဲ့သွားပြီးတော့ရှင်မဲ့သူစိတ်ကိုသူမလုံမလဲဖြစ်လို့ငါသူများထက်တော်တယ်ဆိုပြီးတော့အဲ့လိုဖြစ်ချင်လို့သူများအတိမပြည့်ချင်လို့သွားပြီးတော့ပြန်ဆိုင်တဲ့စိတ်နဲ့နေတယ်ဆိုရင်အဲ့တည်းသူသူ့ကိုသူဒုက္ခမလွတ်အပ်တဲ့ဒုက္ခတွေထပ်ပြီးတော့ဆောင်းပေးနေတာရှာနေတာအဲ့ဒါမျိုးလေတနာစရာကောင်းအဲ့ဒီလိုတနာတဲ့စိတ်ဖြစ်ရင်တရားနာပေးတတ်တော့ရုံတိုင်းရစိတ်မြင့်တော့ကဲဘုန်းတော်၄မိနစ်ကရုဏာတရားထိုင်မယ်နံပါတ်၄ကိုကိုတနာနဲ့စိတ်လေးမွေးပါကိုယ်ကကိုယ့်ရဲ့ပြဿနာကိုတွေးပြီးတော့တနာနဲ့စိတ်လေးမွေးပါနံပါတ်1ကျတော့နံပါတ်1ကျတော့ကိုယ့်ရဲ့မိသားစုသူတို့ရဲ့အခက်အခဲလေးတွေတွေးပြီးတော့ကရုဏာပွားပါကလေးလေးဆိုရင်ကြောင်းမှာဘယ်လိုစူးစမ်းရလဲဘယ်လိုစိတ်ဖြစ်စီမှုတွေရှိတယ်အဲ့ဒါမျိုးတွေတွေးပြီးတော့
กรุณาว่าบาจามัยสนิจามัยสิวัยสิวัยยันลุมุยลุมุเลยังตัวนั้นดูสิเดี๋ยวขันเป็นด้วยกรุณาว่าบานับแต่เด็กกูโอ้นับแต่เด็กมีตาสุนับแต่ต้องงานตรงงานเพื่อมาเลื่อนเลื่อนดูนะเลื่อนเลื่อนดูไอ้ที่ลูกต้องคุ้มละกรุณาต้องโอสิลกรุณาว่าบากุศลเล่มนี้เดียวได
ီဒီယိုကလစ်ကိုကြည့်အောင်ဟဲ့ကြောင်းလေးကြည့်ရအောင်ရရဒီရှင်းပြီးလေးနည်းနည်းလေးမိတ်ဟာလို့ညီအောင်ဒီခုပြမယ်ဟာစတန်ဖတ်တဲ့ကသူဟာစတန်ဖတ်တဲ့သူစီတာဝါပါမောင်းခိုင်းဂျေးမ်စ်တော့ဒီသူကအုံနောက်ခွဲစင်းဟူတာပါတယ်ဝါစင်ခွဲဝင်တော့ခွဲစင်ဝင်တော့တတိယလေးဟုတ်တယ်စီဝါပြန်ရှင်လည်းဟုတ်တယ်ဒါမဲ့ကအရန်ကိုစင်းရတဲ့ဒီပါဆိုရင်အဖေကအရတမအမေကလေးချက်တယ်အမကအတူတူအမ်လုံးချက်ပါတယ်သူလူဒီပါတယ်သူညာတယ်သူတယောက်နဲ့ပဲလို့ထုံးပါအောင်ဖြစ်တယ်ဘာလို့လဲဖြစ်တော့ဆိုတော့တဆင်းနေနေတော့အတဆန်းနေတော့ဆိုင်တဆိုင်ကိုရောက်သွားတယ်။ magic shop ထွက်လာ။ sound ကိုကြီးလာချင်တယ်။ magic is the way to the aim on level ရာစိတ်ပြန်ထအောင်။သူစပယ်နဲ့အကိုရောက်သွားတယ်။ရောက်တဲ့အခါကျတော့ရောင်းတဲ့ဆိုင်ရှင်ရဲ့ဆိုင်ရှင်မရှိဘူးသူ့အမေပဲရှိတယ်။သူ့အမေကတရားနိုင်တယ်။သူ့အမေနေပြီးတရားနိုင်တာသင်ပေးတယ်။ဆက်ဆက်ပါပါတယ်ဘယ်နဲ့တရားနိုင်အောင်ပါလဲ။နောက်ပြီးတော့ကရုဏာကိုယ့်အဖို့တနာတတ်ဖို့တနာပြုခွင့်လည်းတတ်ဖို့တခြားလူတွေလည်းပဲသူ့မိဘတွေနောက်ဘေးရလူတွေလည်းသူတို့လည်းပဲတနာပြုခွင့်လို့ကိုအဲ့လိုနဲ့သင်ပေးတယ်။အဲ့လိုသင်ပေးတဲ့အခါကျတော့၆ပတ်သင်ပေးတယ်။ဒီနေ့ကိုလည်းနည်းနည်းသင်ပေးတာသူစိတ်ထဲမှာအောင်ဖြစ်ပါလေ။သူစိတ်ထဲမှာပေါ့ပါပေါ်ပါသွားပြီးတော့ကျောင်းဆက်ဝင်စားတယ်အဲ့ဒါနဲ့တိတ်လူရောင်းဆောင်ကြီးဖြစ်ပြီးတော့မောင်းခိုင်းတော့ဖြစ်ဒါပြီး stress and compassion ဆိုစိတ်ကြီးစိတ်မှုစိတ်ကြီးစိတ်မှုကိုကရုဏာနဲ့ဖြည့်ရှင်တဲ့ step တွေအတန center at the center central tag to ye center to to ti thaw na tu le di karuna tu le na lou pi lo karuna sei ku dai ka karuna tong di na ma chi pye pwe le nya to recognize the suffering of another sign that they deserve to leave it ကရုဏာဆိုတာလူသားလူရဲ့ဒုက္ခကိုဒီမှာကြည့်ပြီးတော့နေသောကုသခြင်းနဲ့အဲ့ဒုက္ခနဲ့ကုသခြင်းကရုဏာရဲ့ James told you compassion by its definition is compassion to another with the desire to alleviate that suffering. The Dalai Lama has said that if you want to be happy, be compassionate. If you want others to be happy, be compassionate. And science is really proven that out. One of the challenges in a stressful environment is how you respond to that stressful environment. And to mitigate the effects of that is number one, to take a period of time, perhaps count to 6 seconds, before you respond, because oftentimes when we're placed in a situation that stresses us, we have an immediate reaction. And oftentimes that immediate reaction is not the most helpful reaction. Let me give you an example. If you're driving along, and I'm sure this has happened to you, someone cuts in front of you and almost makes you have an accident. Well, what is your first thought? Sometimes it's verbal, sometimes it's with a digit, and you think the person's probably a jerk. But now let's change a little bit. Let's say that the person driving the car is the husband of a woman who's pregnant, her water's broken, she's bleeding, he's trying to get her to the hospital. Now, would you have the same feeling if you knew that information? When one pauses and doesn't immediately react, that allows you to actually control your physiologic response. And also, when you actually have empathy for the other person and try to understand that they may be having a bad day or they may be reacting to something that has nothing to do with you,
it really changes how your body language is in relationship to them. When we act with compassionate intention, what happens is our parasympathetic pathway is stimulated, and the sympathetic pathway, which is associated with the flight or fight mechanism, which makes us anxious, scared, the parasympathetic pathway gets upregulated, and as a result, there's a sense of calmness, there's a sense of desire to connect with people, and in fact, our area in the brain, which is associated with executive control, is working at its best. We are most productive, and in fact, we are most creative. A lot of people don't feel they're good enough, and they have, if you will, a negative voice in their head. And the problem is, that negative voice and your emotional reaction to that dialogue creates this bad physiologic effect. In fact, oftentimes it stimulates your sympathetic nervous system such that you have this chronic release of hormones associated with the flight or fight response, which on a long-term basis are very, very bad in terms of how your heart works. It also results in tightness of muscles, where you get headaches, aches and pains. It's a horrible, horrible situation. How we react to things is really the issue. It's not the thing itself. You have two individuals who walk out of a building and it's raining. One individual is in a suit and tie. He's got an appointment to get to. So his reaction is, this is horrible. What a horrible day. Geez, this has sucked. My suit is wet. I'm going to have to get a dry clean. There's going to be traffic. I'm going to be late for my meeting. And he's angry and upset the whole time. From the second he walks out of the building, you look at another individual who walks out. He looks up, feels the raindrops on his face, and he says, I feel so alive. The rain is warm. I know we're having a drought. I'm so thankful that this rain is here because it allowed the crops to grow. What a wonderful world we live in. Yet both individuals have experienced the exact same event. So it's not so much the event that has occurred, it's really how you react to it. When an individual is compassionate, it's not just about them. As an example, when an individual walks into a room and there are others there, and he has a smile on his face, he is open, he communicates in the sense of asking questions and opinions and being inclusive. He demonstrates care and concern for the individuals. What happens? Everybody relaxes, everybody's calm, they feel they can trust this individual. Their parasympathetic nervous system is engaged, and they're happy. There are practices one can utilize where, if you will, you can be more compassionate and kind, and if you will, reap the huge physiologic effects of that. What I personally use, and frankly what's my daily practice, is 10 letters of the alphabet, starting with C. And I go through these first thing in the morning and multiple times throughout the day. And in C, which is compassion for self and others, and sit with that for a moment. D, recognizing the dignity of every person. E, practicing equanimity, understanding that life has ups and downs and you can't get lost in the extremes of these emotions, because almost always it comes back to baseline. F is forgiveness. Oftentimes people say that if you have anger towards somebody who you feel has hurt you, it's like this anger is like giving yourself poison and somehow thinking it's going to kill the other person. It only hurts you. So forgiveness. G is gratitude. If you spend so much time thinking of what you don't have, you miss the wonderful things that you do have. And we know that money itself, while at a certain level is necessary for survival, beyond a certain level, it has no association with happiness. Once you have the ability to feed yourself, house you and your family, and have security. H is for humility, understanding that you're no more important than anyone. I is practicing integrity, having a set of personal values that you live by. J is justice, understanding
understanding that because most of us are so blessed, we have more responsibility to those who are vulnerable. And K is kindness, which is the active component of compassion. And all of this is contained by love. 不能够快速孤单的把我看一次的不能够给你买买你还得讲多少就就比如说那个可如那么比可如那么 compassion 的话可如那么比本来多大的爱那么比所以都比较了痛苦太松嘛你也弄都比较的苦啊不能够的弄那我大家的苦啊so, not the back of a G, or now. Anyhow, I'm going to keep it. Karuna Kiles and Erad Okono, Taku Kid. Dota Kiles and Erad Okono, Suyan City, Taku City, and Suyan and Yoga, but City and Sagan and Pomo, Yoga, and Yoga. And the group, not who at all. Karuna Suraka and Tukan.အတွေ့အမြင်မှန်ဖို့လိုအပ်တယ်ဥပမာကားနှစ်စီးဟိုဘက်လိန်နဲ့ဒီဘက်လိန်မောင်းနေတယ်ဟိုဘက်လိန်ဟိုဘက်ကားတစ်စီးကကိုရှိုပ်ပြန်ဝင်လာအဲ့ဒီချိန်မှာလူအများစုကဒေါသဖြစ်နေကြလူပါဝရဲစိတ်ထဲမှာအဲ့လိုဟိုဘက်ကလူပါဝရဲဆိုတဲ့စိတ်မှာခံစားရတယ်အဲ့လိုမြင်လိုက်တာကိုအဲ့လိုလူပါဝါတယ်လူလိုသွားမြင်လိုက်တာအဲ့လိုမြင်တဲ့အတွက်ကြောင့်မို့လို့လိုက်လာတဲ့ဆိုးကြွားပါလို့ဆိုကိုယ်မှဒေါသဖြစ်တယ်အဲ့ဒေါသနဲ့ကောင်းမောင်းနေဆိုရင်ကိုယ်ဆုံးဖြတ်ချက်ကမှားတယ်ဆုံးဖြတ်တဲ့ယူဆနဲ့မှားတယ်နောက်တစ်ခုကျတော့လည်းမဟုတ်ကရုဏာနဲ့ကြည့်ဒေါသကရုဏာနဲ့စာတယ်ဩကြိုတက်သွားတဲ့ကသူအရေးကြီးလို့ထင်တယ်ဆေးုံသွားမလားမသိဘူး change ဆိုတာကဒီ appointment အတွက်ယုံချင်းသွားတာလားမသိဘူးလိန်ခွင်သွားတာလားမသိဘူးအဲ့ဒီလိုတွေးပြလိုက်တယ်နားလိုက်ပြလိုက်တယ်အဲ့လိုဖြစ်တဲ့ခါကျတော့ကိုယ်စိတ်ထဲမှာသူတို့ကိုချင်းစာစိတ်မေတ္တာကရုဏာပဲဖြစ်တယ်ဒေါသပဲဖြစ်တယ်ဒါတခုနောက်တစ်ခုကမိုးရွာတယ်မိုးရွာတယ်အလိုလိုနေနဲ့အစင့်ညစ်တယ်လို့ဒေါသဖြစ်တဲ့လူအထူးသဖြင့်ဒီအနောက်ကအနောက်ကအရန်ကိုကြီးမာပြီးတော့ရှေ့ကအနောက်ကဒေးနေတယ်အဲ့ဒီတော့ဘာလဲဆိုတော့ကြီးကောင်းမှမိုးရွာကဘုရားလည်းဖေးပြီးငါအစည်းဝေးလည်းတက်ရအောင်မယ်အလုပ်လည်းသွားရအောင်မယ်ဆိုးရလိုက်တာဘလို့ညာလို့ဆိုတာညီးလို့မပြီးတော့ညီးတာဒေါသပဲညီရမှာတော့ဒေါသပဲနောက်တရားကြတော့အဲ့လိုမဟုတ်ခြေတမ်းမအောင်တော့မိုးလေးရွာနေငါမိုးစုခံတအသက်ရှင်နေဆိုတဲ့တင်ငေရပဲဒီကြည့်တယ်တွေ့တယ်အသက်ရှင်နေဆိုတဲ့တင်ငေရပဲစပါးလေးတီးနံကောက်ပဲတီးနံနေကောင်းမယ်ဒုမာရေးတယ်အများသုံးဖို့လည်းရေရှိမယ်တစ်ပင်လေးကြီးကြီးထွားပြီးတော့တို့အသက်ရှူဖို့အောက်ဆီဂျင်ရအောင်အဲ့လိုတွေးတာအဲ့လိုတွေးတဲ့အတွက်ကြောင့်မို့လို့မိုးရွာတာချင်းတော့တူတူပဲတယောက်ကတော့ညီးတာညီးတာညီးတာလေကန်ဆိုးမှသွားလျက်ဘာဖြစ်တော့အဲ့လိုအဲ့တဲ့ချင်းပဲဆိုတယ်အဲ့တဲ့ချင်းရတယ်ဒီကြားရတီရှင်းလက်လေးမြောက်ပါတော်သေးတယ်ညီးတယ်လို့တိတ်မပန်းဟိုဘက်မှာတရားပဲနတ်တဲ့ချင်းတဲ့ဘုတ်ရှိတယ်လေသူကမိုးဆိုတာမကြောက်ဘူးမိုးကတို့ချစ်သူပဲဆိုတော့ရှိတယ်အေးဘသူဆိုမှမသိဘူးငယ်တော့အဲ့တဲ့ချင်းနဲ့စွန့်ငံသွားနေနေတိုင်းချားတယ်အင်းအဲအဲ့တော့မိုးကိုကြည့်ရတော့မှဒါဒေါသဖြစ်တဲ့လူနဲ့ကရုဏာဖြစ်တဲ့လူပွာတယ်ဒေါသဖြစ်တဲ့လူမိုးကြည့်ပြီးတော့ချင်းချင်းဒေါသဖြစ်ပြီးတော့စိတ်ရကြောင်း
ကရုဏာဖြစ်လူကြတော့မိုးရွာလို့လူအများကြီးအကျိုးဖြစ်ထွန်းတယ်အဲ့လိုတွေးပြီးတော့သူစိတ်ထမ်းပါတယ်ဒါကရွေးချယ်စရာကိုပြောတာကိုကိုစိတ်ညစ်အောင်ရွေးမလားစိတ်ညစ်အောင်တွေးရခြင်းနဲ့စိတ်ညစ်မှာပဲကိုစိတ်ညစ်စရာတွေပဲရွေးပြီးတော့တွေးကရုဏာဖြစ်စရာတွေးမယ်ဆိုရင်ကရုဏာဖြစ်မှာပေါ့ကဲနောက်တစ်ခုပြလိုက်ဦးမယ်ဆိုဟေးရမ်းဒါတော့ဟိုအနောက်နိုင်ငံမှာအတန်းကြောင်းထဲမှာတော့မှာတရားထိုင်နေဆိုတဲ့ဟာကိုပြချင်။ဒါကြောင့်နေ့စဉ်နေ့စဉ်ဟိုမှာအိမ်မှာလည်းတရားထိုင်ပါ3မိနစ်4မိနစ်5မိနစ်ကိစ္စမရှိဘူးတရားထိုင်ပါ။ဒါအတန်းကြောင်းမှာထိုင်တယ်ဒီနေ့3မိနစ်ပဲ။စာပို့တော့လာတယ်။တရားနဲ့တရားအနောက်ချက်ပေးတာနည်းလာတယ်အကြောင်းလား။အနိုင်ကျင့်တာလည်းနည်းလာပြန်တကယ်ဒီလာနိုင Day begins in Vancouver and at Nelson Elementary Public School. One teacher plans to guide his students through a short 3-minute meditation to help them clear their minds and find inner peace, a process called mindfulness. Once class begins, all fall silent.This brain break is a pillar of the Mind Up program, an initiative developed by the Golden Horn Foundation to reduce student stress. So when we focus on our breathing, all thoughts just go out of our head and all worries. So we're just focusing and we have no worries and our mind is clear right before our task. Something that makes me overwhelmed is sometimes I get too much homework and I just need to relax and I just sit down and do my mindful breathing.The technique is now voluntarily taught by teachers in 90 elementary schools to children up to the age of 12. There are plans to introduce it in high schools as well. Teacher Vince Edwards says the results are clear. School stress, homework, testing, overscheduled at home with other activities, many things stress kids today. The mindfulness training helps them to understand their emotions and regulate themselves, understand how to control their brains so that, you know, meaningful learning can happen. The practice has resulted in higher levels of concentration amongst mindful students. They're 24% less aggressive and achieve 15% higher maths grades. That's according to a University of British Columbia study published by psychologist Kimberly Schneider-Reigel.Why higher math grades? Well, essentially because they learn to pay better attention, to be more focused, to be more present and less stressed in the classroom, but also all those factors lead to better peer relationships and more sense of a caring classroom community. So therefore, they could all be more successful. ကနေဒါရောအမေရိကရောအင်္ဂလန်ရောအဲ့လိုဒါလိုဆန်းတဲ့အတိုင်းလုပ်နေတာတရားထိုင်အကြောင်းတာတုံးနေမယ်ထိုင်တရားဟောနေပြုအတန်းမဆိုင်မှာတုံးနေမယ်ထိုင်တုံးနေထိုင်နိုင်ကံတော်လေကလေးတွေတရားနဲ့တရားအနောက်ဆက်ပြီးတာတွေအနိုင်ကျင့်တာတွေအနိုင်နေပါမယ်နောက်ပြီးတော့တို့ရဲ့စာမွေးပွဲအောင်စင်းနေရတယ်ပိုကောင်းတာဟုတ်ကဲ့၃မိနစ်ပဲဒီနေ့ဥ၃မိနစ်နေ့တိုင်းလုပ်လို့အဲ့ဒါကြောင့်အဘိဓမ္မာထေကထာအထံသာလိနေမှာပါတဲ့ကရုဏာကြီးအဲ့ဒါလေးနဲ့ရှင်းပြပြီးတော့ဘုံဘုံတရားဆုံးတာအဲ့ဒါမှာတော့ဆိုတော့ကရုဏာနဲ့ဒုက္ခပါဉာဏ်နာခန္ဓာဘူတိလက္ခဏာကရုဏာကဘယ်လိုလက္ခဏာရှိတော့ဘယ်လိုတင်တင်ရှိလို့ဆိုတော့ပြဿနာကိုဖြေရှင်းပေးခြင်းလက္ခဏာရှိကိုချင်းတော့စားတော့အဲ့လိုဖြစ်တဲ့သနာပါတလပဲပြောရင်ဒါကိုချင်းစားမရှိသေးဘူးကရုဏာစင်တီမရောက်သေးဘူးကရုဏာနဲ့စင်တီရောက်လို့ဆိုတာကအဲ့လိုပြဿနာမျိုးဘယ်လိုလုပ်ဖြေရှင်းရရင်ကောင်းလဲမသိဘူးဆိုတော့စားတော့ပြေးလာအဲ့ဒါကဘုဇီကံဘုဒ္ဓဘုဇီကံမနောကံကရုဏာကိုတိတဲ့အတိုင်းအဲ့ဒါဒီလိုပြဿနာဒီလိုဖြေရှင်းရတယ်ထင်တယ်ဆိုပြီးတော့ပြောပြတယ်
was even karuna. Go down, go down, go need a guy and karuna. Was he can, and it manoka and karuna. Was he can karuna, guy and karuna. Nitta, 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 don't you see the karuna, don't you see the head. Pratoka, the Hana, Rana. To me, I don't call me in alone, go in alone, long journey, alone, and did I mean in an active city for active city. အဲ့မတူအောင်တောတာမဖြစ်ဘူးနော်တောဒီကိုဟိုကကိုတငယ်ချင်းတွေကိုလူမျိုးတွေရဲ့ဒုက္ခမြင်ပြီးတော့တောတာဖြစ်တယ်ဆိုရင်အဲ့ဒီလူအတွေးကလှည့်ပြီးတော့အတွေးမကောင်းတော့ဘူးစိတ်ကိုရင်တည်းမကောင်းခရောင်းကအုံနောက်ပိုင်းဆိုင်ရာဘာမှမဟုတ်ရောက်ကြတော့အဆုံးမှပြောတော့ကရုဏာဖြစ်တဲ့လူပါ ผมเอากลับผมกรุณาเนี่ยสร้างอยู่ด้วยดีผมเนี่ยกรุณาคู่มาสร้างอยู่จิ้นจองนาลีเดียวกันผมมีไดกุลกุเตียวไว้ใช่มั้ยตะบี้ออกกันตีละเนี่ยสอดตีทาได้นอกตะบักก็จ้องไปได้ทางเลยสิคราวๆจะเราตีนึกคู่อ่ะตัวไถ่ได้ไปเอ้อน่ะเราบ่าร้องซะ ตะบี้တော့ยีล้างหมดปั้นไปแล้วยีล้างออกทางสิไอ้ปั้นเมนน่ะโอ้ว่าพระเยซูคริสต์นี่สิยีล้างเลยสิพระเยซูตีมาถ้าจังตะบี้တော့ที่ตาวนเนี่ยตีละเนี่ยเปียผู้สังเปียมาคือโหมากรุณาเนี่ยตุยจิมามวยเมเตยทุ่มมาอยู่อภิมันได้ตุยตะเกลุพ้อมๆสวยเนาะ ไอ้ตวินแท้ผู้ยีมะลองไอ้นาเล้มาตวินติติเล้นอกถ่าตวินติตวินถ่าไปดูล่ะไอ้แท้ผู้ยีลองแท้ไอ้ติเป็นอเมกก็ยอมมาเว้ยเวียเซเลมติเต็มเป็นคนละเป็นกรุณาဖြစ်တယ်เวียเซเลมกรุณาဖြစ်တယ်นิลันนิชานิลันนิชาอกรุณาสิไอ้อตวีกองเนี่ย ออดัดเด้เนาะอวิหิงตาภิกษุปันธานะอาจารย์มาแผ่ไปตะโจกะปะสะเนี่ยอาจารย์แผ่ไปแซ่ดาแซ่ดาเลยผมเฟซบุ๊กบ่ลั่นมาไปแล้วยောက်ตาจิเออจะหาแซ่ดาเลยนะพี่เมียนมาปอลงกันทุติยาเนี่ยอะอายแซ่กันโอเคมั้ย ดุริยายะဆိုတော့แน่น่ะမဟုတ်ဘူးအဲ့ကြီးရောက်ဟုတ်တယ်ควาท้าไฟแน่กระเดะอ่ะเป่ยต้วยတော့อัตตะหนองคันมั้ยอะคุณน้าซ้อมมาชုံน่ะดิน้าซ้อมมาชုံดูสู้รอยะได้ล่ะมวยตะเสร็จยะได้ล่ะไอ้ห่าวบ้องอ้าวไม่เห็นหรอก ဒီကောင်းတဲ့ဘယ်လိုဖြစ်တယ်ညာလို့ဖြစ်တယ်တခါတည်းကိုယ်ဝယ်ထားတဲ့ကိုထယ်ဖြစ်နေတော့မပေါက်ခွဲလဲရတော့အမ်ဒါရီကကရုဏာမဖြစ်တာတောတာဖြစ်တာလေအဲ့ဒီလူငယ်လေးတွေကိုတို့နိုင်အောင်ကိုစားပြီးလူငယ်လေးကိုသွားဆဲခလာအကြံဉာဏ်ကောင်းမထွက်တော့အဲ့လိုမဟုတ်ဘဲဒါမျိုးဖြစ်တတ်တယ်ဘိုးဆွဲတယ်ဆိုတော့တဏ္ဍာရီတည်တဲ့ပဲဖြစ်နေတယ် ตะคาตะโตเต็มขึ้นมาบ่ทีนี้คาเราตะเนี่ยเต็มบ่กิโลตัวเปียวน่ะกรุณาขึ้นอะคู่จ้ะรอเอลุบ่เปียวเว้ยนะเฟซบุ๊กเบลโกงคันพี่รถคาได้แซ่ดาแซ่ดาทีนี้เตียนน่ะไปตัดแท้ดิมาดีแซ่ดามาดีเอ้วงดาเลยวงดาเลยแซ่ดิพอ ผมก็โคจีนซ่าแล้วทีนี้อ่ะโหอ่ะอยู่19ทีที่สักคนเนี่ยเอาเลยสิทธิ์ที่อ้างมาได้บลาโหที่สิทธิ์แท้มาสิทธิ์ภีชิมุฤดิเนี่ยอะเหมียวกูซาอยู่อ่ะสร้างหมดจูซาสร้างหมดจูซาถ้าใบแม้ตัวไอ้นี่เฉยมันอะหลอกที่ไปยังไงไอ้เราบลูลงมาวันอาเปียมาพอวันอาเปีย
Japan ကလေးတယောက်ဂျွန်ဒီဂျွန်ဘာရဲ့ဘာကိုခုံတာလေတချို့တွေ့ဘူးပါလိမ့်မယ် Facebook ပေါ့အတန်းထဲမှာခုံခိုင်းတယ်သူခုံမရအောင်အဆရာမလည်းပဲကိစ္စမရှိဘူးဒါလည်းစူးစမ်းဒီလိုပဲအချင်းစူးစမ်းတစ်ခါတည်းခုံမရပြန်အားမလျှော့နဲ့နော်တစ်ခါထပ်ပြီးတော့စူးစမ်းတယ်တစ်ခါတည်းခုံမရပြန်ဒီလိုပဲလုပ်တော့ဖြစ်တတ်တယ်။သူများဒီလိုဒီလိုပဲကြိုးစားပြီးတစ်ခါတစ်ခါမရဘူး။၃ချိန်ကြိုးစားဘူး။၄ချိန်ကျတော့သူ့ရဲ့ငွေချင်းအကုန်လုံးဆင်းလာပြီးတော့သူ့ကိုလာဖက်ပြီးတော့အားပေးကြိုးစား။၄ချိန်မြောက်ခေါ်တာလုံးဝဟုတ်ပြီကိုရောက်တာ။မှန်ပါ။အဲ့ဒီကောင်းလို့မင်းတလောက်လေးတော့မခုံနိုင်ဘူးလား။တော်တော့ဆဲကြည့်ပါလား။အဲ့ဒီကလေးမခုံနိုင်ဘူးနေမကဘူး။သူ့ကိုသူတတ်တယ်ချင်း။ကရုဏာတဲ့ယေကြည်ပါထိုင်းနိုင်ငံနဲ့ကရုဏာလိုအပ်တယ်မြန်မာနိုင်ငံနဲ့ကရုဏာလိုအပ်တယ်နော်ကိုရောက်တဲ့နေရာမှာကိုကိုလည်းကရုဏာထားနိုင်ပြီးတော့ကိုနဲ့တွေ့တဲ့လူလည်းပဲကိုကကရုဏာအကြည့်နဲ့ကြည့်နိုင်တယ်ဆိုရင်ပြဿနာကိုဖြေရှင်းတဲ့ပုဂ္ဂိုလ်ကကိုပါအဲ့ဒီပြဿနာကိုဖြေရှင်းတဲ့စိတ်နဲ့အောင်ပါအဲ့ဒီလိုမဟုတ်ပဲနဲ့ထိုင်ပဲဆဲနေတယ်ဆိုရင်သူဘိုးသူမနိုင်အောင်ကို attention အောင်လုပ်ရတယ်မှာကိုလည်းပါတယ်ဟုတ်တယ်မလားကိုကပြဿနာရဲ့အစိတ်ပိုင်းနဲ့မှာပါဒါကြောင့်အဲ့ဒါပြီးနောက်တစ်ခုကဒုက္ခပိပူဒဏအာနာထဘာဝတတနာပဒတာပြဿနာရှိနေတဲ့လူတွေသူတို့ရဲ့စိတ်ဆင်းရဲမှုသူတို့ကိုကိုရမယ်မှုအာကိုရမယ်ခက်ပါမရှိတဲ့အဲ့ဒါတွေတို့ရဲ့ဒုက္ခကိုစဉ်းစားပါမြန်မာဘောလုံးအတင်းအဲ့လိုဖြစ်သွားရဲ့ဆိုရင်ဟောတို့ရဲ့စိတ်ထဲမှာဘလောက်ထိတော့မှအမ်စဉ်းရဲမလဲမသိဘူးဘလောက်ထိတော့မှအမ်စိတ်တကြမလဲမသိဘူးဆိုပြီးတော့တို့ရဲ့ဒုက္ခကိုဝိုင်းပြီးတော့နည်းနည်းခံစားပါဒုက္ခကြောင့်စဉ်းစားတာဗုဒ္ဓဘာသာပြန်နိလန်ဒုက္ခဆိုတာပြဿနာပြဿနာကြောင့်စဉ်းစားပြီးတော့ပြဿနာကြည့်လေတော့ဝိုင်းဝန်းပြီးတော့ဖြည့်ရှင်းတာပြဿနာဘလို့ဖြည့်ရှင်းရမယ်ဆိုပြီးတော့အမြဲတမ်းတွေးနေတာဒါသစ္စာ၄ပါးအခြေခံနဲ့တွေးကုန်ပြဿနာကိုဒုက္ခသစ္စာခေါ်တယ်ပြဿနာဖြည့်ရှင်းတာမဂ္ဂသစ္စာခေါ်ပြဿနာလုံးဝပြည့်လည်သွားတာကျတော့និရောဓသစ္စာခေါ်ပြဿနာကိုကြည့်တဲ့နေရာမှာဒေါသဖြစ်ပြီးတော့ထားပြီးတော့ဆဲတဲ့ခါကျတော့တမှုရိယသစ္စာဖြစ်သွားတယ်တမှုရံသစ္စာဖြစ်ပါဒါကြောင့်အဲ့ဒီအမှာကိုကဘယ်ထဲမှာပါတော့ဘယ်ထဲမှာပါချင်တော့ကိုကယူရမယ်အချင်းချုပ်ပြီးတော့တရားဆုံးသတ်မယ်ဆိုရင်ကရုဏာရှိတဲ့ပုဂ္ဂိုလ်ကရှေ့ကအုံနောက်အလုပ်လုပ်တယ်ဟစ်ပိုကမ်ပတ်စ်နဲ့ ACC ဆိုတဲ့အုံနောက်အဲ့ဒီပုံနာလိုလိုလေးပုဂ္ဂိုလ်အတွေ့အကြုံနဲ့စိတ်တိုင်းမှာကြာပြဿနာတွေ့ပြီးတော့ကရုဏာမပွားနိုင်တဲ့ပုဂ္ဂိုလ်စိတ်ကိုကရုဏာပဲတွန်းမပိုးတဲ့ပုဂ္ဂိုလ် direct မလုပ်တဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်ကြတော့နောက်ကပုံနာအလုပ်လုပ်တယ်အမိတ်တလားဆိုရင်နောက်ကမလုပ်ဘူးအဲ့ဒီအနာလုပ်လို့လည်းဆိုတော့လူတိုင်းလူတိုင်းကိုပြဿနာပြဿနာလို့မြင်တယ်အံရလို့မြင်တယ်လူတိုင်းလူတိုင်းပေါ့အမြင်ကတ်တယ်ကိုနဲ့အတူနေရတဲ့လူအမြင်ကတ်တယ်ဆိုရင်တော့အဲ့ဒီလူသူ့ဘဝကိုသူကျင်းကြအောင်လုပ်တာပဲအလုံးလုပ်ငန်းအတွင်းမှာအတူတူလွတ်လပ်တဲ့လူအဲ့မှာအတူတူနေတဲ့လူအဲ့ဒီလူတွေကိုစိတ်ညစ်အောင်လုပ်တဲ့ပုဂ္ဂိုလ်ဆိုရင်ဒါသူ့ကိုသူစိတ်ညစ်အောင်လုပ်တဲ့ပုဂ္ဂိုလ်ပဲဒါကြောင့်အဲ့ဒီလူတွေစိတ်ချမ်းသာအောင်သူတို့ကိုကရုဏာနဲ့ကြည်နိုင်နေဆိုရင်သူလည်းပဲစိတ်ချမ်းသာပြီးသားဖြစ်ပါလေ။ဇတနာနဲ့ကြုံတိုင်းစိတ်မြတ်တိုင်းစိတ်ဖြည့်စင်မှုရှိတိုင်းသူ့ကိုယ်သူကရုဏာစေတောက်တဲ့ပုဂ္ဂိုလ်ကရုဏာစေခေါ်တော်တဲ့ပုဂ္ဂိုလ်သူ့ကိုယ်သူစိတ်ချမ်းသာအောင်လုပ်တယ်။သူနဲ့တွေ့တဲ့ပုဂ္ဂိုလ်လည်းပဲသူကပူပင်စရာဇတနာတွေကိုလက်ခံမဲ့စွာသူကအပြုံးနေမြင့်မာတဲ့စိတ်ဓာတ်အင်အားတွေ
จตนาพิเลอองตรีขอนายในอตรีที่อะไรอยู่ไปนี้だจังมิมิตรุวาสิทธิ์ชันนาผู้ด้วยบาเรโรเตียกองซีเปลี่ยนเจ้ามามิมิตรุวาสิทธิ์ชันนาผู้ด้วยกรุณากรุณาเตียกูสีกูงาจีพาบิโรมิมิตรุวาสิทธิ์ชันนาอองสวนสาวในในปกุฑุปกุญญาญผิดจามาสิဖြည့်ပေးမယ်ဖြည့်ပေးမယ်မိခွန်းတွေဖြည့်ပေးမယ်နော်ဒါနဲ့ဟာတောင်းပြီးအဟိုဘက်မှာ protector ဘုံမှန်လိုချင်ဆိုတော့မရှိဘူးလို့ပြောတယ်ခုနဖုန်းဆက်ပြီးရှိတယ်ကရှိလားတပြီးတော့တို့ကြောင်းမအောင်ရှိတာကျုံးမှာအေးအေးမရှိရင်လုတ်ပြေးနော်နံပါတ်1မေခွန်းကပထမဆန်းအဆင့်မရောက်တော့တမာတိကုသိုလ်ရဲ့အချိုးကိုပြောပြပေးတော့မှောင်ဗျာဒါတော့ဘုံမသိဘူးမာစီဆရာတော်ရဲ့ကျင့်စဉ်ကခဏိကတမာတိကိုအများကြီးဥစားပေးပါတယ်မာစီဆရာရဲ့စာအုပ်ကြီးမြန်မြန်ဖတ်ပါဒီပထမဆန်းထဲကိုမဝင်ပဲနဲ့အပနာလို့ခေါ်တဲ့ဇန်ထဲကိုဝင်မဲ့entrance for an entrance ကိုရောက်တယ်တမာတိပေါ့အဲ့တမာတိနဲ့ဘယ်လိုလုပ်ပြီးတော့သတိပဋ္ဌာန်တရားလေးပါးကိုပွားများနိုင်တဲ့အနေစာဒုက္ခကိုမြင်နိုင်တယ်ဆိုတာကမာစီဆရာရဲ့စာအုပ်ကြီးအဲ့ဖတ်အထူးသဖြင့်ဝိပဿနာရှိပြီချင်းအဲ့ဒါအဲ့စာအုပ်လေးပုံမှန်ညွန်ချင်တယ်အဲချမ်းမြေဆရာတို့ရဲ့စာအုပ်တို့နောက်ရှေရုံဘုန်းဆရာရဲ့စာအုပ်တို့ဒီနည်းပဲဒီလိုစတင်သွားပါတယ်ဟိုဝိတုဒ္ဓမြတ်ထမန်ကျတော့ဇန်အကြောင်းကိုဒီကထားပြီးတော့ပြောပေးမယ်အဲ့ဒီခဏိကဓမ္မတိအကြောင်းတုတ်ကဝိပဿနာအကြောင်းသူကပြောတာကလည်းနည်းနည်းလေးတော့ရှိအဲ့ဒါကိုဆရာတို့ရင်ပြန်ချက်ပြီးတော့ညအနန္တဆက်ကြောင်လာဆိုတဲ့အကျယ်ဝန်းကဘယ်လောက်ရှိပါသလဲရှင်ဗျာဒါလည်းမသိဘူး လူတွေမှန်းတာလေဖုံးဖုံးနဲ့ဒီမေကွန်စိတ်ဝင်စားပါလေပြီးခဲ့တဲ့လကဒီလမဟုတ်ဘူးအောက်တိုဘာလ24ရက်နေ့ကဟုတ်တယ်24ရက်နေ့ကဒီလိုဆန်စာကြည့်တဲ့ British Library မှာဗုဒ္ဓဘာသာနဲ့ပတ်သက်တဲ့စာအုပ်တော်ထုတ်ပါတယ်။ပြန်ခံတဲ့လူတွေစီပြန်အခွင့်အရေးရှိတယ်။အဲဒီထဲမှာဘုံဘုံကိုဆောင်းပန်းတပုတ်ရေးခိုင်းပါတယ်ဘုံဘုံရေးတာ။အဲ့ဒါတော့စက်ကြောင်လာချောင်းပါပဲ။အဲဘုံဘုံကရှိတဲ့ညာစာအုပ်တွေဖတ်ထားလို့မသိဘူးဆိုပြီးတော့ပြောရတယ်။မဟုတ်ရင်မသိဘူးဆိုပြီးတော့မပြောရဘူး။ဘာမှမဖြစ်ရဘူး။ဒီလိုအတွက်ချက်တာကိုကြည့်ချင်တယ်ဆိုရင်တော့ဘုံဘုံတို့မြန်မာပရဘိုက်စာပေတစ်ခုရှိဒါကောဘောင်ခေတ်ကစာပေပါ James Bigley ဆိုတဲ့ American ကပညာရှင်တစ်ယောက်ကထိုင်းလိုလည်းဖတ်တတ်တယ်မြန်မာလိုလည်းဖတ်တတ်တယ်အဲ့ဒီဆက်ချာလာအကြောင်းရေးထားတဲ့provide ကိုသူပြန်အင်္ဂလိပ်လိုပါပဲပြန်တယ်နောက်ပြီးတော့သူကအခုဘုံဘုံတို့ရှိတဲ့ခေတ်တင်ချာဘာသာရက်နဲ့သူပြန်ပြီးတော့အတွက်ချက်ထားတာရှိအဲ့ဒီထဲမှာဆက်ချောင်းလာရဲ့အကျယ်ဝန်းလည်းရှိတယ်ဒီရက်နေပြီးတော့မြစ်မူတောင်အထိအဲ့ဒါလည်းရှိတယ်နောက်ပြီးတော့ဒီရက်နေပြီးတော့လေကဘာဒီရက်နေပြီးတော့ရေကဘာအဲ့ဒါမျိုးတွေပါသူတွက်ချက်ထားရှိတယ်အဲ့ဒီနံပါတ်တွေတော့ဘုံဘုံပြောပြတယ်ကိုထားမယ်အဲ့စာအုပ်လေးရှိရယ်ဆိုတာထားလေးဘုံဘုံပြောပြချင်တယ်ကိုဘီလာခပ်ပြီးသားမှဒီမေကုန်းကဒီထက်မှဒီပေးတာထက်မှတော့မရှိမှထားမယ်သူကဘုသူရအသိမဟုတ်ပါဘူးသူများတွေးပြီးခေါ်ပြီးသားမေကုန်းက
ဓမ္မစကြာတရားတော်ထက်ကအစွန်းနှစ်ပါးကိုရှောင်ဆိုတာကိုရှင်းပြပေးတော်မှာဖေယားထင်တာမြင်တာရှိတာဘုံဘုံသူပြောအလုတ်သွားတဲ့အခါမှာလူတယောက်ကအလုတ်သိမကျွမ်းကျင်လို့ပဲဖြစ်ဖြစ်သူကဟိုမနဲ့ကတ်တတ်တာအလုတ်ကတ်တတ်တာပဲဖြစ်ဖြစ်အမ်ပေကတ်တတ်တာဒါမဟုတ်လည်းပဲပြင်တာပဲဖြစ်ဒါမဟုတ်လည်းပဲသူမိသားစုပြဿနာရှိလို့ပဲသူလုပ်ငန်းခွင်မှာစိတ်မဖြောင့်စိတ်အလုတ်လောက်ရတာစိတ်မဖြောင့်တာပဲဖြစ်ဖြစ်သူ့မှာအလုတ်လောက်တာအစမပြေဘူးဆိုရင်ပေါ့နော်သူ့အလုတ်ကတချို့အလုပ်တွေကိုယ့်စီကိုရောက်လာတယ်ဆိုပါဒါမျိုးကတွေ့တယ်ရုံးမှာပဲဖြစ်တခြားနေရာမှာပဲတွေ့တယ်သူ့အလုပ်ကိုကိုယ်ကဝိုင်းပြီးတော့လောက်ရတယ်ဟာရှိတယ်အဲ့ဒါမျိုးရှိရဆိုရင်ခဏတော့ကပြောရကရုဏာဆိုရင်သူ့ကိုတနာပြီးတော့ဒီလူသူ့ရဲ့ performance သူ့ရဲ့လုပ်ရည်ကံဒီတဲ့ပို့ပြီးတော့ကောင်းအောင်ဘလို့ဖြည့်ရှင်းပြရမှာတော့အဲ့လိုတွေးတာမှဒါအစွန်းနဲ့ပဲမရဘူး။ဘာပြောဆိုတော့ဒုက္ခကိုအခြေခံပြီးတော့တွေးတယ်။တတိတရားသူ့ရဲ့ဒုက္ခကိုယ့်ရဲ့ဒုက္ခအဲ့ဒါအခြေခံပြီးတော့တွေးတယ်။အဲ့လိုမဟုတ်ဘဲနဲ့တွေးတယ်ဆိုရင်တော့အစွန်းနှစ်ခုတစ်ခုခုရောက်တတ်တယ်။တစ်ခုကတော့ဘာတော့ဆိုတော့ဒီကောင်ညနဲ့ဘလို့ဖြစ်တယ်ညာလို့ဖြစ်တယ်ဆိုပြီးတော့သူ့ကိုသွားပြီးတော့အပြစ်တင်သူ့ကိုအပြစ်တင်နေဆိုရင်တော့ငါတော်တယ်ငဲ့ညံ့တယ်ဆိုတော့ပြောရအောင်ငါတော်တယ်ငဲ့ညံ့တယ်ပြောရင်ဒါအတ္တကိလေသာလိုရကကိုယ့်ကိုယ်ကိုချင်းမွန်းရရောက်ပါလေကိုယ့်ကိုယ်ရောက်ရတယ်အဲ့လိုတော့မဟုတ်ဘူးသူကြည့်ပြီးတော့စိတ်ညစ်တယ်သူ့လောကကိုယ်စီလည်းရောက်လာတယ်အဲ့ဒါစိတ်ညစ်ပြီးတော့အလုတ်ကိုလှုပ်တယ်စိတ်ညစ်ညစ်နဲ့လှုပ်တယ်ကိုယ်စင်ညတာကိုခုံးဖိတာစင်ညတာကိုတတိနဲ့မကြည့်ဘူးတတိတရားချေခံပြီးတော့ကရုဏာဘက်ရောက်ကရုဏာဘက်ကိုမပြောင်းဘူးရောက်မပြောင်းဘူးဟောလူလောကကြီးတဲ့ဒုက္ခမှာလားဒီလိုနေရာတိုင်းမှာမနိုင်တဲ့ဝန်ထမ်းရတဲ့ဒုက္ခရောက်ပါလားဆိုပြီးတော့ဒီလိုလည်းပဲနားလဲအောင်မတွေးတတ်ဘူးမတွေးဘဲနဲ့ဒီဟာယူလဲမလွန်ဆန်တဲ့ခါကျတော့တထေးမလုံဆန်းနေလို့ဟိုကလုံနေရအထက်ကမလုံဆန်းတော့လို့လုံနေရလုံပဲမယ်ကိုယ်မှာစင်းညင်းညင်းနဲ့လုံနေကိုယ်စင်းညင်းတာကိုကိုယ်ကဖုံးဖိထားတယ်အဲ့ဒါကြတော့အတ္တကိလေသာလိုရောက်ခါနဲ့ကိုယ်ကိုနှိစက်ရရောက်တယ်တစ်ဖက်ကကိုယ်ကိုနှိစက်တဲ့အတ္တကိလေသာလိုရောက်ခါကတစ်ဖက်ကတော့ကိုယ်ကိုမြှောက်ပြီးတော့တရားသူကိုနှိမ်နေအစွန်းတခုဒါလက်တွေ့ဘဝအသုံးပြုနိုင်ပုံမှန်ကြိုးစားပြီးတော့ရှင်းပြပေးว่ากามทุกขณิกานิโยคะဆိုတာဒီအာယုံ6ပါးတစ်ခုခုကိုဟိုအစွဲပြုပြီးတော့အဲ့ဒီမှာနှစ်နေတဲ့ဓာတ်လူကိုဒေါသဖြစ်ပြီးတော့ကိုယ့်ကိုအမြဲတမ်းမြောက်နေတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်ကဒေါသဆိုတဲ့စိတ်အာယုံထဲမှာသူကနှစ်နေအဲ့နောက်ကိုပါသွားနေတာ high tech လောက်ခံရတဲ့ခေါ်တာပေါ့အဲ့ဒီဒေါသရဲ့အမှုဉာဏ်စီတောင်ခံရဆွဲခေါ်သွားတော့ခံရဒါကကာမတုခဏိကနိယောကအတ္တကိလေသာနိယောကဆိုတာကတော့ဒုက္ခပေါ်မှာတပူပေါ်မှာကနပူထပ်ပြီးတော့ဆင်းနေဒုက္ခများအောင်ထပ်ပြီးတော့လှုပ်တယ်အတ္တကိလေသာနိယောကကိုယ့်ကိုထပ်ပြီးတော့ဆင်းရအောင်လုပ်တယ်ဂျိမ်းဘာသာတွေအိန္ဒိယနဲ့ဂျိမ်းဘာသာတွေမှာသူတို့ကဒီလူလောကကြီးကဆင်းရဲလိုက်တာဆိုပြီးတော့အဲ့ဒုက္ခကိုလက်ခံလက်ခံပြီးတော့အဲဒုက္ခနဲ့အောင်ဘယ်လိုတော့မှာဆိုတော့အရန်ကိုပူနေတဲ့အချိန်မှာတဲ့ဤလေးဖက်လေးတံမွေးပြီးတော့အဲလဲကောင်မှနေရမယ်အရန်ကိုချမ်းတဲ့နေရာမှာခြားတော့အဝတ်မိုးပဲနဲ့အဲ့ဒီလေဟာပြန်မှာအချမ်းခံရမယ်အဲ့ဒီလိုကိုယ်ဟာကိုယ်ခန္ဓာကိုယ်ကိုညင်းဆဲတဲ့အခါကျတော့ပါလာတဲ့ဒုက္ခကနေသွားတာတဲ့ကုန်သွားမှာဒါချိန်ပါလားအဲ့တော့မြတ်စွာဘုရားကတုတ်တံအတိအပြီးမှာဥပမာမြစ်မှနေကြတဲ့မှာရှိတဲ့ဥပါလိသုတ်တံတို့တမညာဖလားသုတ်တံအဲ့ဒါကိုအဲ့ဟောက်တာအစွန်းလို့ခေါ်တာအစွန်းရောက်တယ်လို့ခေါ်တာ
Now the book of Wisasrana Dhamma no Shimsha Piro Wisasrana Dhamma no Garo Abjone Alone Miku Yambo Wisaka Atisaranaka Alone Abjone Alone The Viro Diaro Rima Na Javu Hare Pia The Kana Naba Shire Opea Eddie Kana Naba Hego To say the ye not do him a council or a wing bure suit and take a sheep out the lapia. Pinna by the lapia, wing bulu ya by the lapia, wing bui and canna chop patch it off. None nea wing bui no conna by James in it. ခန္ဓာ၅ပါးခွဲခြားစိတ်ချတာတခြားဘာသာတွေမှာဘယ်တော့မှမရှိဘူးအိန္ဒိယနိုင်ငံရဲ့ဘာသာအကြောင်းတွေလည်းဘုံအများကြီးဖတ်ပါအနောက်တိုင်းရဲ့နောက်တိုင်းဆိုတော့အနောက်တိုင်းဘာသာရဲ့တော့သိနေရှိပါအနောက်တိုင်းမှာရှိတဲ့ဘာသာတွေအရှိလေပိုင်းဆိုတဲ့အာရှတိုင်းတွေပဲပေါက်ဖွာသွားတာပဲအဲ့တော့အရှိလေပိုင်းကဘာသာကြီးဒီကမှဂျူးဘာသာတွေခရစ်ဘာသာဣစ္လာမ်ဘာသာအဲ့ဒါလည်းပဲ လက်နက်မိတလောက်ထပ်ပါတယ်ဒီခန္ဓာ၅ပါးနဲ့ခန္ဓာ၅ပါးပုံစံမျိုးနဲ့သုံးသပ်တာဗုဒ္ဓဘာသာထဲမှာပဲရှိတယ်ဒါကတော့ဆူဟမ်မယ်တန်ဆိုတဲ့အင်္ဂလိပ်ဆန်မိုက်တယောက်အော်သိုဒက်တူမှာသူရေးတယ်ပြည့်စီစာတမ်းမှာထောက်ထားပွဲဘာလို့ပွဲစာတမ်းမှာအဲ့လိုဟာမျိုးပဲဟိုတော်တော်တိုက်တူမှာ တရားရေးတယ်သူတို့ကဒါကိုအရင်စိတ်ဝင်စားစိတ်ဝင်တယ်မနစ်ကဒါအရင်မှရှင်းပြနေပုဒ်ရထဲကဘုမှာအဲ့ဒီပါမောက်ခါရေးသွားပြီးတော့လက်ချပေးနေတယ်ဒါကတော့ဘုဒ္ဓရာကြောင့်ပြောတယ်ခန္ဓာ၅ပါးဆိုတာကအတွေ့အကြုံတစ်ခုကိုရှူထောင်၅ကိုကနေသုံးသပ်လိုက်တာပြောတာဒီလိုစာအုပ်၅အုပ်ဒီလိုအမျိုးခန္ဓာ၅ပါးတည်ထားစီဒီလို နားမလဲခန္ဓာ၅ပါးကတခုတည်းမှဖြစ်အခုဘုံရေတောက်မယ်ဆိုရင်ရေရှာတဲ့ရောက်ပါဒီရေကတော့ရုပ်တရား physical ဒါရုပ်ရုပ်ဘက်ခန္ဓာတယ်ပါရှာကလည်းရုပ်ခန္ဓာပဲဘာဖြစ်လို့ဒီလိုရုပ်တရားဒီ ကွဲပြောင်းကြည့်ရအောင်ဆိုရုပ်တရားကအကောင်းအဆိုးလုပ်တဲ့နေရာမှာသူတောင်းမရှိဘူးသူတောင်းမရှိဘူးသူကအကျိုးသက်သက်အကျိုးသက်သက်လူတယောက်ကတခြားလူတယောက်ကိုသွားဆဲဆိုတာသူအတန်ကလည်းရုပ်တရားပဲဘာသာဒါပေမဲ့သူအတန်ကအပြစ်မရှိဘူးဝစီကအကုသို့လို့သာပြောတာအဲ့ဒီအတန်က အဲ့ဒီအတန်ဆိုတဲ့ရုပ်တရားကသူကကုသိုလ်အကုသိုလ်မဟုတ်ဘူးအပြီးဒီမှာလေ့လာဘူးတဲ့ဆိုကုသိုလ်ရဲ့အကုသိုလ်ရဲ့အပြာရတဲ့အကျိုးရှိတယ်အပြာရဆိုကုသိုလ်အကုသိုလ်မဟုတ်ဘူးပေါ့ ethic အတန်ကသူကယုတ်တရားမလို့လူတယောက်ကိုဆဲတဲ့အခါမှာအဲ့အတန်ကအကုသိုလ်မရအောင်စိတ်ကပဲအကုသိုလ်ရစိတ်ကနန္တရားအတန်ကယုတ်တရားဒါမဲ့ဒီအတန်ကဘသူကြောင့်ဖြစ်တာဆိုတော့သတ္တောစိတ်တော်သူဆိုဆိုအတန်ကစိတ်ရဲ့နဥတုရဲ့အဲ့ဒီကူကြောင့်ဖြစ်တယ်သူကအကျိုးတရား ยีก็ชาบ่ยောက်ไปได้คําว่ายีอย่างสาเลยเลยส่วนยีชาบ่ยောက်ได้คําว่าสึกกันช้ําหลอดไป pleasant feeling เสียช้ําหลอดอันนั้นเวทนาถ้าก็ยีตั้นไปสึกว่าติบาคิดโหลตรงอะเย็นตรงอ่ะยีตั้นยีตั้นอายไม่ตอบพูดหรอกไม่ตอบพูดได้กะเลยส่วนยีเนี่ยโน่ไอ้กะเลยมันคว่ชัดเลย
ဥပမာဒလသားကလေးလေးလသားငါးလသားကလေးဆိုရင်သူကရေနဲ့နှိုးနဲ့မခွဲတတ်သေးဘူးဘုံဘုံတို့လည်းခါခွဲရတာခက်နေတယ်နှိုးထဲမှာရေဘလောက်ပါတော့ဆိုခွဲလို့မရဘူးတယ်မလားနှိုးနဲ့ရေနဲ့အများကြီးရောနေလို့ဒါတော့ထားပါတော့ကဲရှာဖို့ရောက်သွားတယ်ဒါဒီကကိုကကိုလာနဲ့တူတယ်ကိုကကိုလာတောက်ဘူးတဲ့လူမှသိတာမတောက်ဘူးလို့ဆိုမသိဘူးတောက်ဘူးတဲ့မှတ်ညာတင်ညာအဲ့ဒါကိုမှတ်ညာလို့ခေါ်တယ်တင်ညာမရုပ်ပါပြီးဝေနာပါတင်ညာပါဒီကြီးကပေါ်ရှွှွှဲနေကွာဆိုမတော်တာနဲ့နဲ့ဖြစ်တယ်တင်ခါရဖြစ်တယ်မတီးကြီးကလည်းခြုံလိုက်ကောင်းတယ်ဟိဒီကြီးအဲ့ဒါကြတော့လည်းပဲကြိုက်တာအဲ့ဒါလည်းပဲတင်ခါရဖြစ်ကျက်မကျက်ဒီရေနဲ့ရှာနဲ့တွေ့တဲ့ခါမှာဒါရေပဲလို့သိတာရှာသိစိတ်မြင်သိစိတ်ကြားသိစိတ်နံသိစိတ်ရှာစားသိစိတ်ထိသိစိတ်တွေ့သိစိတ်ဒါကရှာပေါ်မှာရောက်သွားဆိုတော့စားသိစိတ်ပဲဆိုပါတော့ပေါက်သိစိတ်ပဲဆိုအဲ့ဒါကြတော့ဝိညာဉ်နဲ့ခန္ဓာအဲ့ဒီလိုသူကခွဲချမ်းစိတ်ဖြန့်မေခွန်းကနက်ကလာပူရင်6ခုဖြစ်သွားပါဘုံဘုံထင်တယ်မေခွန်းကမားနေတယ်ထင်အဲမေခွန်းမားတဲ့မေခွန်းဖြည်ရင်တော့ဘုံဘုံအဖြစ်ကလည်းမှောင်းသွားမယ်ဘုံဘုံတို့အောက်ဆွေထိုင်ကူမှာပညာရေးအရေးကြီးပညာရေးဆိုတာတဲ့အဖြစ်မှပြတတ်ဖို့မဟုတ်ဘူးလေမေခွန်းမှန်မှမေ့တတ်ဖို့မေခွန်းမှန်မှမေ့တတ်တဲ့လူကအဲ့ထက်မှအဖြစ်မှပါပြီလားမေခွန်းမှန်မှမမေ့တတ်တဲ့လူကိုမမေ့တတ်တဲ့ဒီပုဂ္ဂိုလ်ចောင်းသားလို့ခေါ်တယ်အဲ့ចောင်းသားကိုဆရာတရားမေခွန်းထုတ်ပြရတယ်သူကမေခွန်းမမေ့တတ်ဘူးသူများမေ့တယ်မေခွန်းပဲသူကဖြေတယ်တစ်ခါတစ်ခါသူအမှတ်40ရလဲ50ရရင်အောင်တယ်အဲ့လိုပေါ့နော်ဓမ္မစရိယတန်းဆို65မှာရမှာအောင်ရိုးရိုးအောင်တာ65မှာပါဠိပါရခုဆိုရင်ပါရဝုဒ္ဒန်းဆိုရင်85မှာရအမို့မြန်မာဂုံသူဆိုရင်85မှာရမှာအောင်အဲ့လိုပေါ့အဲ့ဒါသူများမေးတယ်မေးခွန်းဒေါက်တာဘွဲ့ယူတယ်ဆိုတာလေအဲ့လိုပုံကိုကြတော့မေးခွန်းကိုလည်းပဲသူများလက်ခံအောင်သူမေးရတယ်မေးပြင်းအဲ့မေးခွန်းကိုတခြားပြန်ရရှင်တွေလက်ခံအောင်သူဖြေရတယ်မေခွန်းလည်းသူ့မေခွန်းပဲဖြစ်ရလဲသူပဲဖြစ်ရဒါကြောင့်မေခွန်းမေးတတ်တဲ့ပုဂ္ဂိုလ်ဟာတဲ့အဖြေမှဖြစ်တတ်တဲ့ပုဂ္ဂိုလ်တဲ့ပို့ပြီးတော့ဆင်းရင်ဒါကြောင့်အဲ့ဒီမေခွန်းတို့ဘုံမှာတိုက်ရိုက်မဖြစ်တော့ဘူးဘာဖြစ်လို့ဆိုတော့မေရမှာကခန္ဓာ6ပါးဖြစ်လာတယ်လို့မေးရအောင်10ပါးဖြစ်လာတယ်ဘာဖြစ်လို့တော့ဆိုအဲ့ဒီနှက်ကလည်းပဲအဲ့ဒီရတော့သူခန္ဓာ5ပါးဖြစ်ဟုတ်တယ်မလားနံပါတ်၄လွဲနေတရားဖြစ်ပြီချင်းအဟောက်ဆရာဗျာတပည့်ငါးပါးသီလကိုမလုံသေးပါဘုရားတဲ့ဓာတ်တရားတွေကိုလည်းပဲနာယူပါတယ်ဘုရားတဲ့သဘောချပါဘုရားဘယ်လိုထိန်းရမလဲဘုရားသီလကိုဘုရားတဲ့ဓာတ်တရားတွေကိုလည်းနာယူပြီးသီလကိုဘယ်လိုထိန်းရမလဲဘုရားတနာဆောင်အဖြစ်ဖြည့်ပြီးတော့မှာတိလာဆိုတာကရုဏာကိုအခြေခံတယ်တဏှာရစေခြင်းပါဏာတိပါဒဝေရမနိသူတို့ဘာကိုမနှိမ့်ဆက်ဘူးအာနာရှင်အာနာနဲ့ဘာမနှိမ့်ဆက်ဘူးမဖြစ်ဘူးပိုက်ဆံရှင်ပိုက်ဆံနဲ့ဘာပြီးတော့အနိုင်မယူခန္ဓာကိုအင်အားရှင်အဲ့ဒီအင်အားနဲ့ဘာပြီးတော့သူများကိုမတွန်းဖို့မတိုက်ဖို့မထိုးဘူးအနိုင်မယူသူများအသက်ကိုမတတ်ဖြတ်ဘူးဆိုတာအဲ့ဒီလိုလုပ်ရင်သူခံစားမယ့်ဒုက္ခကိုသိသူတနာအဲ့ဒီလိုလုပ်တဲ့အခါမှာကိုကဆက်လက်ပြီးတော့ခံစားမယ့်အကုသိုလ်ကံအကျိုးအဲ့ဒါကိုသိကိုကိုလည်းတနာဒါကြောင့်တနာတဲ့ကရုဏာစိတ်ပုံမှာမူတည်တဲ့အခြေခံနဲ့နော်ဒုတိယတိတ်ခါဘော
အဒိနာဒါနာဝေရမေသူများပြည့်စည်ကိုမယူပါဘူးမခိုးပါဘူးဖြည့်စည်အောင်မလုပ်ပါဘူးသူများလက်လာပါနဲအောင်မလုပ်ပါဘူးမတားဆီးပါဘူးဒီဒါလည်းမအောင်ဆိုတော့ငါလည်းပဲနေတိုင်းနေတိုင်းပတ်စံထုံးမှုလို့သူတို့လည်းလိုမှပဲသူတို့မိသားစုပဲလည်းလိုမှတခါတခါကျတော့နေမကောင်းတဲ့အခါဆိုပိုလိုတယ်မရှိရင်ဒုက္ခရောက်တယ်ကိုယ့်အကူတဏှာတယ်သူများလည်းတဏှာအဲ့လိုတဏှာဆိုရင်ဒုတိယပရမတိတ်ခါဘုဒုတိယတိတ်ခါနှစ်ခုစလုံးလို့ထုံးတယ်ပရမတိတ်ခါဘုလူခွင့်ရင်းမျက်စိနဲ့ချင်း the right to life ဆိုတာကအသက်ရှင်ပိုင်ခွင့်เนาะဘယ်အန္တရာယ်မရှိအသက်ရှင်ပိုင်ခွင့်အခွင့်အရေးဒုတိယကျတော့ the right to property ဆိုတာကပစ္စည်းဥစ္စာပိုင်ဆိုင်ခွင့်တတိယကျတော့အိမ်ထောင်လူရဟိုမိခိုးစရာရှိရတယ်အချင်းချင်းမိခိုးစရာအကောင်းဆုံးမိခိုးစရာရှိတယ်အဲ့ဒါမိသားစုအမေရိကန်နိုင်ငံမှာလူဦးရေတဝက်ကြောကြောဟာသူတို့စစ်တမ်းထဲမှာသူတွေနဲ့စစ်တမ်းထဲမှာပြောတယ်သူတို့နေမကောင်းဘူးအယောင်ဒုက္ခရတယ်ဆိုရင်တဲ့သူတို့မှာအာဟုဇာလူမရှိဘူးမိသားစုဆိုတာအာဟုဇာကိုပြောတယ်တယောက်ကိုနဲ့တယောက်ကိုတယောက်ဒီလိုကူညီကြတယ်မိဘကကလေးတွေငယ်တဲ့အချိန်မှာကလေးတွေကိုကူညီတယ်စောင့်ရှောက်တယ်ကလေးတွေကြီးလာပြီးတော့မိဘတွေအနယ်တဲ့အချိန်မှာကလေးတွေပြန်ပြီးတော့ကူညီတယ်ဒါမိသားစုကမိသားစုအဲ့တော့အဲ့မိသားစုရိုင်းလဲအောင်အဆင်မပြေအောင်ပြည့်စည်အောင်လုပ်ရင်ဒါလူအများကြီးကိုမတနာရရောက်တယ်လူအများကြီးပေါ်မှာရက်ဆက်ရောက်တယ်ဒါကရုဏာရှင်အဲ့ဒါလေဘာမုတ်တာဝါရဝေရနဲ့တိတ်ခေါနဲ့ဒီမှာဒီမုတ်တာဝါရဆိုတာကဒီစကားပြောတာကိုပြောတာစကားကဘုံမလို့ရဲ့ဆက်သွယ်ရေး communication communication စကားနဲ့ပဲဆက်သွယ်ရစီးပွားရေးလားနိုင်ငံရေးလားစီးရေးလားဘာသာရေးလားပညာရေးလားမိသားစုလားအကုန်လုံးအကုန်လုံးစကားနဲ့ဆက်ဆံကြဆက်သွယ်ကြတယောက်နဲ့တယောက်နားနဲ့တရားလူအချက်တရားနားလဲအဲ့ဒါကြောင့်စကားကိုအသုံးပြုတဲ့နေရာမှာတရားနဲ့တရားယုံကြည်မှုရှိအောင်မှန်မှန်ကန်ကန်ပြောအောင်ကရုဏာနဲ့ပြောအောင်အတင်းမပြောရအောင်အကျိုးမရှိတာတွေမပြောရအောင်အဲ့ဒီလိုစီးနေနော်အဲ့လိုစီးဆောင်ပြီးတော့စကားကိုအသုံးပြုတဲ့ပုဂ္ဂိုလ်ကိုလူတိုင်းကလေးစားတယ်။ဒါလေးစားတယ်။တယောက်ပြောတော့တယောက်မယုံတော့ဘူးဆိုရင်ဘုံဘုံတော့ဘယ်လိုဖြစ်မလဲ။တရားပွဲ၄ငါးပွဲတော့ဘုံပြောပြပြီ။ဥရောမတိုက်ထိုင်မှာလေ။တော်တော်များများကတို့စီမှာစစ်ပွဲ၂ပွဲကပ္ပစစ်ပွဲ၂ပွဲဖြစ်သွားတာဟုတ်တယ်။အများကြီးလည်းပြည့်စည်တခြားတိုက်ကိုလည်းပဲသွားပြီးတော့နှိမ့်ဆက်ဘူးကိုလိုနီလုပ်ဘူးဒါပေမဲ့သူတို့ပြန်ပြီးတော့ထီထောင်တာဘလို့ထီထောင်တော့ဆိုတခုကတော့ဒီမူတာဝါဒကိုထီထောင်တယ်နေကလူလိမ်မဲဆိုပြီးတော့အဲ့လိုတရားနဲ့တရားဆွဆွဲထားမဲ့သိပ်မရှိဘူးလိမ်တဲ့လူညာလူမရှိဘူးလားဆိုရှိတယ်အဲ့လူတွေကခေါင်းမဖော်ရဲဘူးမူတာမပါလင်္ကာမချောဆိုပြီးတော့မူတာကိုချင်းရောက်ထားတာမရှိဘူးမူတာမပါလင်္ကာမချောဆိုနေတာမူတာကိုဘာလုပ်ထားတာတော့မူတာဟောရာကိုမူတာဟောရာကိုတေဝင်လုပ်ထားတာသူတို့ကြတော့အဲ့လိုအချင်းချင်းယုံကြည်နေတဲ့အခါကြတော့ဒီဘက်အိမ်ကဟောလီဒေးသွားမယ်ဆိုဟိုဘက်အိမ်ကိုတော့လေသွားအပ်ထားတယ်ဟိုဘက်အိမ်ကဟောလီဒေးသွားမယ်ဆိုဒီဘက်ကိုလာပြီးအပ်ထားတယ်တို့ရင်ဝိုင်းကြည့်ပေးပါဆိုကြည့်လဲကြည့်ပေးတယ်ခွေးအစာချွေးပေးပါကြောင်အစာချွေးပေးပါအဲ့ဒါနေတော့ဘောကလည်းလုတ်ပေးတယ်ဘာဖြစ်လို့လဲတရားနဲ့တရားယုံကြည်နေပြီလို့မူတာဝါဒ
မုဒ္ဒဝါဒမုဒ္ဒဝါဒဝေဒနဲ့တိတ်ခါမဏ္ဍမတရားအဲ့ဒါကိုသူကစောင့်နေတယ်သူရာမေရိယမစ္ဆပမာဒဌာနဝေဒနဲ့တိတ်ခါမဏ္ဍမတရားစိတ်ညစ်တဲ့လူတွေအရင်တောက်ကြတယ်စိတ်တောက်ကြတယ်စိတ်ညစ်တာကိုသူတို့ကကိုယ့်အကူမဖြေရှင်းနိုင်စိတ်ဖြည့်ဆည်းမှုဖြေရှင်းနိုင်အရင်တောက်တယ်ဆိုရင်ပေါ့နော်ကိုယ့်အကူငူအောင်လုံနိုင်တဲ့ပုဂ္ဂိုလ်ကတခြားတိတ်ခါဖို့တွေအကုန်လုံးကျွလို့နေတယ်ဒါကြောင့်မလို့ကရုဏာမြတ်မြတ်ဟောငါးပါးတိလာသူတို့လုံပါလိမ့်နောက်ဒီကရုဏာကငါးပါးတိလာသောချောက်တယ်လို့ပြောကြတယ်။ကဲကုန်ပါပြီ။မိကွန်းနဲ့လည်းကုန်ကုန်ပါ။ဟောမြာဒီမှာမိကွန်းကိုမနေ့ရက်ပြီးတော့ကိုယ်တိုင်အမေကြီးနဲ့ညီညီပြောရှိပါတယ်။ပြေးမေးလို့ရမှာတခွန်းတခွန်း။ဘုရားပြေးတော့ခြေတော်ဆောင်ဝခိုင်ရည်လူတွေလေးပြတ်စွာ၆ပါးအပါဒဆရာတော်ရှင်မြတ်ဖြစ်ရ။ဘုရားပြေးတော့လူငယ်များအနေဖြင့်ပရိသတ်လုပ်ငန်းများကိုစတဲ့လောက်ကိုက်တော်ပြီဆိုရင်ဒီကဲ့သို့သောလုပ်ငန်းစီကံရှင်းလက်များဆောင်ရွက်ချက်များတင်ပေါ်ဆောင်ပေးရမည်လုပ်ငန်းစီများကိုအသေးစိတ်သိလို့ပါဖြင့်ချင်းလင်းဖြစ်သာဆုံးမဩဝါဒပေးတော်မူပါဆရာတော်ရှင်များဖျားစီကံတော့ဘုံမပြောတော့စီကံကတော့သူ့နေရာနဲ့သူစီရောအောင်သုံးသပ်ပြီးတော့လုပ်ရမှာစီကံကိုမြတ်စွာဘုရားကဝိညာဉ်လို့ခေါ်တယ်ဝိညာဉ်တဲ့ခါပုဂ္ဂိုလ်မြတ်စွာဘုရားက45ဝါးဌာနပြုသွားရတယ်မှာ25ဝါးပဲအသုံးပြုပါတယ်ရှေ့ဆုံးဝါး20မှာဝိညာဉ်မရှိစိတ်တန်နဲ့လုပ်ပါတယ်စိတ်တန်နဲ့လူသားတွေကိုသုံးသင်သွားတယ်စိတ်တန်နဲ့သွန်နေတဲ့နေရာမှာနားလေတဲ့လူနဲလာရင်ဒါမှမဟုတ်တခါတခါကျတော့ဟိုအဖွဲဝင်ကများလာလို့နေရာတိုင်းမှာမရှင်းနဲ့မရှင်းကြတယ်အဲ့ဒါကြောင့်မလို့ဟိုစီကံနေထားလိုက်တယ်အစီကံလို့သဘောထားတော့စိတ်နေသဘောထားဘယ်လိုသဘောထားမှာဆိုဒူးဆန်တွန်းဘုံမတစ်ခုစီပဲပြောမယ်တိတ်ညာသွားရင်ရှုပ်သားမှဆိုလို့ငပိုင်းညာဟင်းဟုတ်ဒီအခုပြောမယ့်ဟာ do and don't ပေါ့နော်ဒီအဆောင်မဲ့ဟာနဲ့ရှားမဲ့ဒီနှစ်ခုကိုမှတ်တာမှတ်ထားပြီးတော့ဒီအနေနဲ့ဆက်ပြီးတော့တွေးအကြံဉာဏ်နဲ့အကောင်းပေါ့နံပါတ်1ကတော့ဒုံကိုပြောလိုက်မလွတ်မယ့်ဟာအဲမလွတ်မယ့်ဟာတော့ဘာဆိုတော့တခြားအဖွဲနဲ့ပြိုင်တဲ့ဟာမလွတ်ပြိုင်တဲ့ဆိုရင်မလိုအပ်တဲ့စိတ်ဖြစ်စီမှုမလို့အဲ့ဒီပြဿနာကိုယ့်အကိုရှာယူတာအစကတည်းကဒါထွက်ကတည်းကဒုက္ခကိုယ့်အကိုဒုက္ခရှာတယ်တခြားလူတွေ brighter လုပ်တယ်ဆိုရင်သူတို့လုပ်တာကိုခန္ဓာတွေးပြီးတော့မုဒိတာဖြစ်မုဒိတာမဖြစ်နိုင်ကိုယ်စိတ်ထဲမှာမလုံမချုံဖြစ်တဲ့ insecure ဖြစ်တယ် insecure ဖြစ်ပြီးတော့သူများအတိမပြုအောင်သူတို့လိုပဲအတိအမှတ်ပြုခံရအောင်ကိုယ်ကထပြီးတော့လုပ်တယ်ကြည့်ရချက်မကောင်းပြန်ဆိုင်ဆံမကောင်းအဲ့ဒါကြောင့်ပြန်ဆိုင်ပြီးတော့ကောင်းတာလုပ်တာတော့မှပြန်ဆိုင်ပြီးတော့လုပ်တာဘာမလုပ်နေတချို့ကပြောတတ်တယ်စာမခံကျင်တဲ့စိတ်နဲ့စာချိုးစားတာတော့ကောင်းကောင်းနဲ့ထင်ပါတယ်ကုသိုလ်လုပ်တဲ့နေရာမှာပြန်တာတော့ကောင်းနဲ့ထင်ပါတယ်မကောင်းဘုံဘောအပြတ်ပြောချင်မကောင်းကုသိုလ်လုပ်တဲ့နေရာမှာပြန်တယ်ဘသူကတသိန်းဖြူလို့ကိုကတသိန်းနဲ့9000ဖြူတယ်9000စွန်းတော့သူထက်ပိုတော့ဒီစိတ်ကခြေ၍ကြိုက်၍ဂုံလက်တွေ့၍ပေးပေးသမျှထိုဒါနကဒါနစစ်လည်းလွန်ဖြစ်ခဲ့မကန်ပြောအင်းနာပဲမနေဆရာတို့ဂုံလက်တွေ့သူလုံနိုင်တဲ့ဒါသူလုံနိုင်တဲ့အလှကိုကိုကဝမ်းမသာနိုင်ဘူးအဲ့ဒါကြောင့်သူထက်ပိုတယ်တသိန်းနဲ့တပေါင်းတသိန်းနဲ့9000လူဖို့လူအပ်လို့လားဒါမှတချို့နေရာမှာလူအပ်တယ်လူအပ်တဲ့ဆိုရင်တော့လူအပ်ချက်ကိုကြည့်ပြီးတော့လူပါအဲ့ဒီလိုခုတ်ဘက်ကလူခုတ်ဘက်ကလူလူတာကိုကြည့်ပြီးတော့မလုံနိုင်
조사ပြန်ပြီးတော့ကျက်တယ်ဆိုတာအဲ့ဒါလည်းမကောင်းဘူးစာပြန်ပြီးတော့ကျက်တယ်ဆိုရင်ဘုံဘုံကိုယ်တိုင်အဲ့လမ်းဖြတ်ဖြတ်ခဲ့မကောင်းဘူးကစိတ်ဖြစ်စည်းမှုအရာများပြန်တော့ကတော့ तू လည်းစူးစမ်းကိုယ်လည်းစူးစမ်းအဲ့အချိန်မှာကြောက်စက်နဲ့စူးစမ်းသူပထမရအမကိုကြောက်ပြီးတော့ကိုကလည်းစမ်းကြည့်တယ်။ကြောက်စိတ်ကြောက်စိတ်ဆိုရင်ရှေ့ဦးနောက်နောက်ဦးနောက်ဆိုနောက်ဦးနောက်ပဲလောက်တာများ။အဲ့ဒါကြောင့်လိုအပ်တာလည်းပို့ပြီးတော့ကြိုးစားတယ်။ဘုံဘုံတို့စာတင်တိုင်းမှာတော့မှဖိုးရင်းနေဆိုင်တဲ့မြတ်စွာဘုရားတရားလေးလာတော့မှအဲ့လိုပြန်တဲ့စိတ်နဲ့လောက်တဲ့ခါကျတော့လေမထီအောင်။စာတက်တဲ့ပုံကအများကြီးဖြစ်မလား။ဆိုးတာဘာဆိုးတာတော့ဆိုတော့ကိုနဲ့ပြိုင်ဘက်ပုဂ္ဂိုလ်ကိုကရန်သူလို့မြင်လိုက်ကိုပြိုင်ဘက်ကဲကိုသူလဲစားမဲ့အောင်လဲကိုလဲစားမဲ့အောင်လဲမကောင်းဘူးလားကောင်းတာနည်းနည်းပဲဆိုးတာမြင်မြင်ကိုကပြိုင်ဘက်ဖြစ်ပူးတဲ့ခါကျတော့နောက်ပိုင်းအလုတ်လုတ်တဲ့ခါမှာအတူတူလော့မယ်ဆိုရင်လက်မတွဲချင်ပြိုင်ဘက်ဖြစ်နေတာဟုတ်သူကကိုထက်သားမှာကြောက်တယ်ကိုယ့်ထဲအနာမည်ကြီးမှကြောက်တယ်ကိုယ့်ထဲပို့ပြီးတော့အမြင်မှကိုကြောက်တယ်ကြောက်စိတ်နဲ့ပဲအလုပ်လုပ်လက်တွဲရမယ့်အချိန်မှာအဲ့ဒီလိုတရားနဲ့တရားကပြည့်ရတဲ့လူလုပ်တတ်တယ်ဒါက competition မကောင်းဘူးစင်ကာပူနိုင်ငံမှာပြီးခဲ့တဲ့နည်းနည်းလောက်အစားပြီးတော့သူတို့အတန်းချောင်းတွေမှာအောင်စင်းကြီးလေအောင်စင်းကြီးတို့ကတ်ထားပြီးတော့ကလေးတွေကိုတရားနဲ့တော့ပြိုင်ခိုင်းတယ်မလုပ်ရအောင်ဆိုပြီးတော့စတာတယ်ကမ္ဘာဒီရင်ကျေးတဲ့နိုင်ငံတွေမှာကလေးတွေရဲ့အောင်စင်းကိုတီးတန့်ဆိုင်ထဲမှာအထည့်ပြီးတော့အဲ့ကလေးကိုပဲပြေးအဲ့ကလေးတရားပဲတီးဘသူနဲ့မှပြိုင်ဖို့မလိုဘူးမပြိုင်ရင်ဘလို့လို့ပြီးတော့調査မှာတော့ပြိုင်ဆိုင်ခြင်းနဲ့စိတ်ကို調査စိတ်ဖြစ်အောင်အသုံးပြုကြတာပေါ့ဒီနေရာမှာဒီနေ့ဘုံမောအဲ့ဒီကြောင့်ဟောမသွားဘူးအမေမနစ်ကမနစ်မို့ဒီနေ့စောစောပိုင်းမှာရန်ကုန်မြို့မှာချင်းတွင်းကောလိပ်မှာလေ motivation compassion as motivation ဆိုရင်ကရုဏာတရားကိုကြိုးစားခြင်းနဲ့စိတ်ဖြစ်အောင်ဘယ်လိုအသုံးပြုရမှာတော့ဒါပုံအကျေဟောတယ်ဒီနေ့ကဟောအဲ့ဒါလေးပြန်ထားတော့ကြိုးစားခြင်းနဲ့စိတ်ဖြစ်အောင်အကျဉ်းဆိုရင်တော့ကလေးငယ်ကလေးကပြဿနာစိတ်ဝင်စားအောင်လုပ်ပြီးတော့အဲ့ဒီပြဿနာကိုဖြေလည်အောင်ဝိုင်းပြီးတော့တင်ပေးဝိုင်းပြီးတော့ပြဿနာဖြေရှင်းနေနေတင်ပေးနည်းနည်းလေးသူပြဿနာကိုဖြေရှင်းနေနေရမှာပါတယ်သူ့ကိုအားပေးသူ့ကိုဟိုသူ့ကိုအတိမတ်ပြုပေးအဲ့လိုဆိုရင်ဒီကလေးကပြဿနာကိုဖြေရှင်းနေနေရမှာသူကစိတ်ပါပါတယ်တခြားလူနဲ့ဖြေခြင်းပဲခေါင်းတခြားလူတွေနဲ့ရှင်းပြန်ခြင်းလို့မဟုတ်ဘူးရှင်ပြန်ပြီးတော့တစ်ပင်ခိုးရင်ဘုံတို့နိုင်ငံတစ်ပင်ပဲလောက်ပါဘူးရှင်ပြန်ပြီးတော့အင်ဂျီတွေအကုန်ဆောက်မယ်ဆိုရင်လိုတာလိုအပ်တဲ့ပို့ပြီးတော့ဆောက်မယ်ဆိုရင်ရှိသမျှမြေအောင်ပစ္စည်းမြေအောင်ပစ္စည်းပဲလောက်ပါလိုတလောက်အသုံးပြုတယ်ဆိုရင်တော့လူတိုင်းအတွက်လုံလောက်တယ်ပြန်ဆိုင်တဲ့အနေနဲ့ဆောက်တယ်ဆိုရင်တော့လောက်ပါပြန်ဆိုင်တဲ့စိတ်ကနောက်ပိုင်းကျတော့တယောက်ကိုတယောက်ပျက်စီးအောင်လုပ်တဲ့စိတ်ဒါကြောင့်ဗရိုက်တာလုပ်မယ်ဆိုရင်သူများလုပ်လို့ကိုယ်ကလည်းမခံကျင်တဲ့စိတ်နဲ့ထားလုပ်တာမျိုးဘယ်တော့မှမလုပ်နိုင်ကုသိုလ်မဲ့သိနေရကုသိုလ်တပည့်ငရဲ့တပည့်သားဆိုတော့အဲ့ဒီပြန်ဆိုင်တဲ့စိတ်နောက်ရှင်းမဲ့စိတ်ကတော့ဒီနေ့ခေါ်သွားတယ်ကရုဏာစိတ်ပြဿနာကိုနားလေအောင်ဆွေးနွေးအဲ့ပြဿနာကိုခံစားကြည့်အဲ့ပြဿနာကိုဖြေရှင်းပေးခြင်းနဲ့ကရုဏာစိတ်နဲ့လုပ်ပါပြန်ပြီးတော့ရှင်းပြမယ်ဆိုရင်ရှောင်ရမယ့်ဟာကတော့ပြန်ဆိုင်တဲ့ဟာရှောင်ပါဆောင်ရမယ့်ဟာကတော့ကရုဏာပြန်ဆောင်ပါအဲ့ဒီလိုလုပ်တယ်ဆိုရင်ဘယ်လိုပရိဒလုပ်ငန်းပဲလုပ်လို့ထိတ်တန့်ကိုရောက်ပါတယ်ထိတ်တန့်ကိုရောက်ပါ UN ကကုလသမဂ္ဂကအတိမပြုလောက်တဲ့ပရဟိတမျိုးဖြစ်မှာအောင်လုပ်။ဘာဖြစ်လို့တော့ဆိုတော့တက္ကမလုံးမှာရှိတဲ့ပြဿနာ
တစ်ခုခုကိုဘယ်နေရာမှာမဆိုဝိုင်းပြီးတော့ဖြည့်ချင်းပေးချင်တယ်ဆိုရင်ကုသိုလ်တွေအများကြီးပါတော့ဘယ်သူမှလည်းပြန်ဆိုင်ဖို့မလိုတော့သာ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